YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဘာလို့ဖြစ်နေသားမိဘာလို့မှမနဲ့ဇွဲကြောချတိမ်မလို့ဒီမှနေသေးခြင်းလေတခြားနေရာပေါက်တိမ်ငါ့အိမ်မှာလာမသိနဲ့အေးငါနဲ့တွေ့ကြပြီဗောချစ်ခင်ဟာဟာဟဲ့ဟဲ့မလုပ်နဲ့လေကိုမျက်နှာကိုမိစင်းနဲ့အုပ်ပြီးရင်တုတ်ပကြီးပြောပကြီးပကြီးဟိုကခေါင်းဟင်းကောင်းလာမိခိုက်ပြလိုက်ဘယ်မိမမသနာလဲမနေဘူးမနာဘူးမနာဘူးမနာဘူးတော့လုံးပဲချစ်စစ်ကိုအတူပြောင်းရောပြစ်တာငါနွားနို့တွေကိုရေရောတယ်ဆိုတာငါရိုက်သွားလူကျမ်းမာရေးအတွက်ရောတာမာရယ်နော်ဒီငါတဲ့ငုံကြတော့ငါလို့ကျိုးကတင်အကောင်းသားတော့ငါအလူမီနီယံကရင်နေပါရောငါမလို့ကြုံတော့ဒီကရင်ကဘာကရင်လို့မင်းအထင်းတော့ငါဘာလဲဟိုဘက်ရွာကလူသိရင်အလောင်းတင်တဲ့ကတင်မတားကရင်ပြတော့ချင်းငါကွာမိမရေအော်တော်ရင်လည်းမင်းရဲ့မှာကိုပါပါလားနှုတ်နေတယ်အေးဟဲ့ကျက်သွန်နှုတ်ဆိုလို့ဒေါ်လာသေးရလဲကောင်းချက်တော့ဒေါ်လာသေးကောင်းတော့ကျက်သွန်သေးရလဲတတ်တာပေါ့နှုတ်ထားနှုတ်ထားမိုးရအောင်ဆိုတာရေခန့်ထားမှာဟာစဖုန်းချလိုက်တော့မယ်နော ကျွန်မရောက်နေတယ်ဘယ်ရောက်နေရတော့အော်ဟိုဘက်ရောက်ပါလားအေးပေါ့ဘိုးရွာတလီနောတိုင်းမှာမထောင်းရသေးတာဘယ်ဖုန်းမိမှာတော့အေးဘာရင်လုပ်နေလဲကိုဘောအမိုးတော်နဲ့ဘာဖြစ်လာတော့ညချစ်ဆောင်နေပါသလိုလေအမြန်ကြီးလာတာညချစ်ဒီလိုကြောင့်ပါပြောချွေဘိုးကြောင့်ပါလေလေစွန့်ကြိုက်နေရဆေးလို့ကိုမပေးနိုင်ညချညချရောက်နေတာကြာနေပြီလားဟင်ကိစ္စမရှိပါဘူးညချကသာလေစောထွက်လာပြီးဖုန်းပြောရင်ဆောင်နေတာညချချင်းတဲ့နေရာလာပါမလားတို့ကိုဘွားစိတ်ပူနေတာညချပြီးတော့ကိုဘွားကက်ပြီးရဆိုတော့အရင်အားငယ်တာပဲကိုဘွားကလည်းမျိုးကြီးသားလည်းလူပဲရွာတထေသားလည်းလူပဲကက်ပြီးရလည်းလူပဲဘာမှပြအားငယ်ကြရှိလို့တော့ဟာဝမ်းသာလိုက်တာညချေအဲ့စကားကိုကြားတာလေကိုဘအားကိုရှိသွားတာပဲညချေအားဆိုလို့ရှိရင်ငါတောင်းထားတဲ့အဖြေလေးနင်ပေးပါလားဟင်ဟိုကိုဘချင်းတဲ့နေရာထီအောင်ညချေကရောက်လာပြီပဲဘာဖြေပေးကြလို့သေးလို့လဲဒါဆိုညချေကအဖြေမပေးတော့ဘူးဗောကိုဘချက်ကိုလက်မခံနိုင်ဘူးဗောအာရက်ဆက်လိုက်တာမြတ်ရှင်ရဲ့မြတ်ရှင်ရဲ့ရက်ဆက်တာပဲကိုဘကြီးရလဲလေဦးချက်ဒူချက်တော့ဟိုအချက်ဆိုတာလေမြို့ကြီးသားအောင်မှချင်မယ်ကပ္ပိယအောင်မှချင်မယ်ဆိုပြီးခွဲခြားထားတာမှမဟုတ်တာဟိုကိုချက်ချင်တဲ့လူချင်မှာပေါ့ကိုဘကအချက်စစ်ဖွယ်လို့တာမဟုတ်ဘူးလား
မြချေဟိုကိုဘိုးလေးဦးရဲလို့ပဲပြောဒူရဲလို့ပဲပြောဟိုပြောချင်လို့သာပြောချလိုက်ပါတော့မြချေဟိုစကားကိုအဲ့လိုကွက်ပက်ပြီးတော့ပြောမနေပါနဲ့ဟိုဒဲ့ပဲပြောပါဟိုကိုဘိုးကိုချစ်လားလို့음ဘာတော့လဲတော့မြချေအဲ့လိုဒဲ့ပြောပါမြချေကဒဲ့ပြောမှကိုဘိုးကတိပါမြချေကိုလေးကိုဘိုးကဟူးငငယ်ရှီမီလေးဝက်ခရီးကအရင်ကြိတ်ပြီးတော့ချစ်ခဲ့တာမြချေဘာလို့လဲအရင်ချစ်တာမြချေအရင်ချစ်တာအရင်ချစ်တာဘာလို့ချစ်လိုက်တာမြချေဘူးလို့ဘူးလို့ဝင်လို့အရင်ချစ်ချစ်တယ်မြချေအရင်ချစ်တာဘောချစ်တာဘောဟင်းကဘာလဲဖေ။ဟာ။ဘာဖြစ်လဲ။ညချက်ညချက်ဟိုဆရာတော်ဖေရဲ့တူမညချက်။ငါတူမညချက်။ကျမဘာဖြစ်လို့။ဘာမှမဖြစ်ပါဘူးဖေ။ဟိုညချက်တို့အိမ်ကယူလာတဲ့စွန့်ကြိုက်နေလေ။အဲ့ဒါရေတုပ်ပြီးလို့ရှိရင်ပြန်ပို့ပေးရမယ်လို့စဉ်းစားပြီးတော့အဲ့ဒါစွန့်ကြိုက်နေရေတုပ်နေ။ဟမ်။ပြောလိုက်ရင်ဥတူတူနဲ့အေးထားလိုက်ကိုရင်တော့လိမ့်မင်းရွာခဲ့လို့ပေါ့တင်ပါဗျာတရံပေါင်းတင်ကိုငါခေါ်တယ်လို့ပြောလိုက်တင်ပါဗျာဟဲ့ဟဲ့ငါဘောဟဲ့ငါဘောဟဲ့ငါဘောပြခဲ့တဲ့ကောင်ပဲဘယ်မောင်တင်လဲဟိုမင်းမပေါ့မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားတစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေညနေ9နိုင်ခွဲချိန်တိုင်းစကားသစ်များကိုတက်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်အမေနဲ့အေးဒီရောတောင်ပိုင်းကမိသိန်းကျွက်ရှိအကျွေးတောင်းလိုက်အောင်မေးဆိုင်ဆောင်နေလိုက်နော်ဟုတ်ကဲ့မေးတော့ကြာပူထည့်ပေးရနော်အဲ့နာကျွေးနော်ဟုတ်တော့မောင်းနေရလဲပါလားဒီနေ့တောင်ပြီးဆောင်နေအဲ့အဲ့ဟုတ်ပါပါမှောက်ပြီးတောက်မှာပေါ့။ချက်တက်သွားပြီလား။ရပါတယ်ပြည့်ချေ။ဒီလောက်တော့ easy ပါဘာမှဖြစ်ပါဘူး။အာ။ဟာ။ဒီမောင်အကြီးလေးတို့သူရပြေထွက်သွားကြတာလေ။ဩ။ရွာတောင်ပိုင်းမှာကျွေးတောက်တောင်နေလေ။ကဲပြောပါအောင်။ဘာဖုံးကဘာမှလိုက်လို့လဲ။ဆရာတော်ဖေလား။ဟွန်း။အာ။ဆရာတော်ဖေခိုင်းလိုက်တာ။အာ။နင်တို့နင်တို့မိသားစုလေအเจ้าဟုတ်မရောက်တာကြာလို့တဲ့။အထူးသဖြင့်တော့နင့်ကိုမေးတာဟာ။မတင်တာတော့လေ။ဆရာတော်ဖေကနင့်ကိုကြောင်းကိုတနေ့တစ်ခေါက်ကိုလာစီချင်တာဟာ။အမေကတော့နင့်ရဲ့ချားသွင်းရဲ့ချားတစ်ခါရောက်သားပဲ။မျက်ချက်ကသာဆိုင်တစ်ဖက်နဲ့မလို့မအားလို့။ဆရာတော်ဖေကအကြီးလေးကိုလည်းလောင်းမဟုတ်ဘူး။နင့်ကိုပဲနေတိုင်းမျော်ပြီးတော့လာစီချင်တာ။ဆရာတော်ဖေကလည်းနေတိုင်းမျော်တယ်။ပြီးတော့ဘသူကမျော်ရရှိလို့တော့။ငါလည်းမျော်တာပေါ့ဟာ။ပြောစမ်းမအောင်ကိုဘော်ကြီးကဘာလို့မျှော်ပါလဲအာငါမျှော်တယ်ဆိုတာကလေငါမွေးထားတဲ့တင်ခါကြီးတော့ပါဟာဒီကောင်ကြီးကနေလာလို့ရှိရင်ထညာခဲလေးဘာလေးစားတော့တအားပြောတာပေါ့အဲ့တော့ကြည့်ပါလားနေအမြန်အเจ้าကိုလာပြီဆိုလို့ရှိရင်ပျော်ပြီးတော့ဥပီးကိုကြူတာနေလက်သေးရတဲ့အာလီရီယာနဲ့ပြင်းချက်များကြီးရဲ့ငါလေးခေါင်းနေတော့နောက်လာရဲ့ဒီလားဟာဟာ
မြတ်ချက်ကောင်းမှာပါတာဇကဝါပန်းလေးမလားအဲ့ပန်းလေးငါ့ကိုပေးပါလားဟိုအမွမောပြောင်လေးပန်းနဲ့လေးရှူခြင်းလို့ဩခေါင်းမှုလဲဆိုရင်ရှူစစ်ရှိရလေရှူစစ်တိုက်ပေးမယ်နော်ဟာမယူနဲ့မယူနဲ့အခုဘောလေရှူစစ်နဲ့ဆိုတိတ်မုန်းတော့အနံ့ကိုခံလို့မရဘူးဟိုခေါင်းမှုလာပြီးနောက်လာပြီးဆိုလို့ရှိရင်ဇကဝါပန်းနဲ့လေးနဲ့မှာကိုဘောတတ်တာလားဟိုအဲ့ပန်းလေးအဘယ်မကြည့်ပေးပါလားမြတ်ချက်ရဲ့နော်ဇကဝါကခေါင်းမှုပြေလို့လားဩပြေတော့ဗောတခြားလူတွေပြေလားမပြေလားတော့မသိဘူးမြတ်ချက်ရဲ့ကိုဘောကတော့လေခေါင်းနှောက်လာပြီဆိုလို့ရှိရင်အဲ့ဇကဝါပန်းနဲ့လေးရှူလိုက်ရမှကိုတော့တော့ပြေပါမြတ်ချက်ရဲ့နော်ပြေပါနော်ခေါင်းမှုပြေရဲ့ဆိုလဲယူသွားပါတော့ရောက်ဟိုဒီကျေးဇူးတင်လိုက်တာမြတ်ချက်ရဲ့ကျေးဇူးတင်တာအဲ့ဒါကိုဘောတော့ပြီနော်ဟိုကြောက်လို့လာအောင်ဆရာတော်ခင်ဗျာလေနေတိုင်းကိုမျောနေတာတော့ပြီနော်မြတ်ချက်တော့တော့ပြီနော်ကဲမြတ်ချက်ဆေးလာရအောင်ဟာမောင်နေမောင်နေဟာမောင်ရပါဘူးလေခိုင်းလို့ပြန်ဩတီရင်မင်းပြတော့မေမားလည်းသူခိုင်းတာဝဲလုပ်နေရတာမင်းကလည်းဗာကိစ္စလေဆရာတော်ခေါ်ခိုင်းလိုက်လို့အခုတချင်လာခဲ့ပါတဲ့ဗာကိစ္စလေအဲ့တော့ကြုတ်လည်းမပြောတတ်ဘူးအရေးကြီးပုံတော့ပေါက်တယ်နော်သွားရင်လည်းသွားမသွားရင်လည်းနေအဲ့ဒါတော့ဥပောင်းနေကိစ္စပဲကျွန်တော်ကတော့သွားပြီတခြားဥပောင်းနေလိုက်ခေါ်အောင်ပဲသွားပြီရောမင်းမဆရာတော်ခေါ်လာငါသွားခေါ်ရစမှာတော့မှာပေါ့တော့တော့ကြောက်ပါစုပန်ကြည့်နေဟာဟောင်းနေဟေးဆရာတော်ဖျားလေဘုန်းကြီးကြောက်လာခဲ့ပါတော့ခေါ်ခိုင်းလိုက်ဟာနေသမောင်ဆန်းလာပါဘာကိစ္စတော့ဘယ်ကြည့်လိုက်တော့ဘယ်ရောက်တော့ဟာဒုက္ခပါပဲကွာတို့ရဲ့ဘုန်းမောင်နေဟောချိုးရဲ့ဘူးဘယ်လကွာဆရာတော်ဖျားအခေါ်ခိုင်းလိုက်တဲ့ဘုန်းကြီးကြောက်အခုလာခဲ့ပါတဲ့ဟင်အင်းမဲဘာဖြစ်လို့လဲဟင်တို့အိမ်မဲ့ဘာမှမဖြစ်ဘူးလေတို့အိမ်မဲ့ကြောင့်ပြောနေရလဲမဟုတ်ဘူးလေဆရာတော်ဖះကခေါ်ခိုင်းလိုက်တာဘုန်းကြီးကြောင့်အခုလာခဲ့ပါတဲ့အေးလေဆရာတော်ဖះရဲ့ညီမအိမ်မဲ့မဟုတ်လားအဲ့ဒါအိမ်မဲ့ဘာဖြစ်တယ်လဲလို့ငါမေးတာလေဒုက္ခပါပဲအုတ်ချုပ်ရေဘူးရယ်ဘာကြောင့်မဲ့ပြောဒီတို့အိမ်မဲ့ကိုပဲစိတ်ထဲမှာဆွဲနေတော့တာပဲတို့အိမ်မဲ့နဲ့ဘာမှမဆိုင်ဘူးဖုံဖုံကခေါ်ခိုင်းလိုက်တာအခုချင်းချင်းလာခဲ့ပါတဲ့ဟောအေးအေးအေးမလုံးနဲ့နော်အဲ့ဒေါ်အေးမေကိုဝင်းမင်းနဲ့ကိုဖုန်းကြောင်ကိုတန်းသွားဟိုအေးပါအေးပါအေးပါတော်ပြီဦးမောင်တေးအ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 ေးပါလေပါနားမောင်ပါမင်းလည်းအောင်မလဲပါလေပါနားမောင်ပါနားမောင်ပါအမေနားမောင်လားဟုတ်တယ်ဟာဟဲ့မောပြီတစ်ခွက်နှစ်ခွက်လောက်ချလိုက်စမ်းဟာဘလို့စောင်းရနေဗျာကပ္ပီယာဆိုတာငါးပါးတိလာကိုနေတိုင်းနေတိုင်းလုံအောင်ထိန်းရတာဗျာတော့ကြဆရာတော်ဖျားတိသွားလို့ပြေးပေါ့မှားနေဦးမယ်ကြုတ်ထားရမလို့ဘူးဗျာမင်းရလဲကွာမတောက်ဘူးဆိုလဲငါတို့နဲ့စကားလေးပါလေးတော့ပြောလို့ရပါတယ်ကွာမင်းလက်ထဲမှာလဲစကားပါပန်းလေးတပုတ်ဟာညနာကြည့်ပြန်တော့လေဖြည့်ညံ့ရိုးတော့ဇောက်ထိုးကြရတဲ့ရုပ်လေဟုတ်ပါပြပါလေဦးမြူလာလေဟမ်အဲပြောပြန်ရင်လဲဆန်လာဘော်တို့ကကြွားရရအောင်မေဒီမှာဒီစကဝါဘန်းကိုရိုးရိုးတန်းတန်းစကဝါဘန်းလို့ထင်နေကြရလားရိုးရိုးစကဝါဘန်းမဟုတ်လို့ပုပ်ပါတော်မေရုံနဲ့စီရရလာတဲ့ဘန်းလားဟောကွပြောလို့ပြောမနိုင်ကောင်းနိုင်အောင်ရှောက်ပြီးတော့မနိုင်စမ်းပါနဲ့ဒီမှာဒီစကဝါဘန်းကလေဘလူးမစီရရလာတာမဟုတ်ဘူးနတ်သမီးချိုးချိုးလေးစီကရလာတာနတ်သမီးတရားမြတ်ချက်ဟမ်မြတ်ချက်ကလေသူ့ကောင်းမှပန်းထားတဲ့ဒီစကဝါပန်းလို့သူ့ကိုယ်တိုင်ဖြောက်ပြီးတော့ကြုတ်ကိုပေးလိုက်တာဗျဟမ်မြတ်ချက်ကဟုတ်တယ်သူ့ကောင်းကပန်းကိုဖြုတ်ပြီးမင်းကိုပေးလိုက်တယ်ဟုတ်တယ်ဒါဟိုးရှေရှေတုန်းကတည်းကအစင်လာရှိခဲ့တာဟိုးရှေရှေကတည်းကချစ်သူရည်စားတွေကတယောက်နဲ့တယောက်စကားထားဟောနှံကစားကြတယ်ချစ်သူကောင်းမလေးကရှုံးသွားတဲ့အခါကျတော့သူ့ကောင်းမှပန်းထားတဲ့ပန်းလေးကိုရှုံးချင်းအဖြစ်နဲ့ပေးရတယ်အခုလည်းအဲ့လိုပဲမြတ်ချက်ကကျုပ်စကားထားဟုတ်တာကိုမဖြေနိုင်ဘူးလေအဲ့ဒါကြောင့်မလို့ဒီစကားဝါပန်းလေးကိုရှုံချင်းဖြစ်နေကျုပ်ကိုပေးလိုက်ပါ။ဟောမင်းရတဲ့ကောင်းပါလေကောင်းပါကြားလာတဲ့ပန်းကိုကောက်လာတာများငါတို့လာကြွားနေ။အာမင်းရလေကွာမဟုတ်ပါဘူးဆို။ဟုတ်မင်းတော့ရလေကွာမြတ်ချက်နဲ့ဘော်ကြီးကတော်မှမဟုတ်လေသိရသားနဲ့မင်းတော့ဟောအေးဟုတ်တယ်ဟုတ်တယ်သိရသိလေဒါနဲ့ဘော်ကြီးမင်းကမြတ်ချက်ကိုဘယ်လိုစကားထားဖွက်လဲ။ဟာကျုပ်ကဖွက်တာလွယ်လွယ်လေးပါဗျာဒါကိုမျက်ချက်ကမပြေနိုင်တာကျုပ်ဘယ်လိုဖွက်လိုက်လဲသိလားဘယ်လိုဖွက်တာလို့ဖွက်လိုက်လွယ်လွယ်လေးဖွက်လိုက်တာပါပဒုံမာယုံထောင်လို့ပဒုံမာယုံထောင်ပြေနိုင်ဦးလေဒါကြောင့်ပန်းရလာတာပေါ့ဟာဒါယူဟုတ်တယ် तू ကမပြေနိုင်ဘူးမပြေနိုင်လွယ်လွယ်လေးกว่าမင်းလေပဒုံမာဆိုတာကြာယုံထောင်တာပိုက်ကြာပိုက်ကြိုက်ပါလွယ်လွယ်လေးဟော तू လည်းသိရင်သိမှာပေါ့ဗျာဒါပေမဲ့ကျုပ်ကိုပန်းပေးခြင်းလို့တပိတခါအရှုံးခံလိုက်တာမှမသိတာဟွန်းဟောသူပြန်ဖွက်တဲ့စကားတော်လားနားထောင်ကြည့်ဦးဟုတ်ပါဘူးပ
pin le chap pha le pin le ba le chap pha oh pin le ma che la che chap pha ma twon la twon le che twon twon le ayo min twon nai pin le ba ba ta khu ma ta khu khu do ma eh lo lo chap pha ba le lo de le nai san ta da ma wa chap pha khwet de khwet de che a ma hou de ba bu ti bi ti bi chap pha ma tai la tai tai de che tai tai de eh tu wa a lo pyan phwat da a de lu hou de bo yi อืมอ่าแล้วส่วนเมี้ยวมะจิกก็อภิไปไล่ตาบ่ฮะอะลุยผิดตัวล่ะอีโอ้ตลอดไม่ตีไล่ปูเหรอนาล่ะเว้ยนี่มางาเปล่าเปล่ามิ้งกะลีเนี่ยตรุตะเกจิตะตูอภิไปกูเช็ดนี่เลยส่วนตรุก้องอ่ะปังกะลีปี้ปิ๊ดอภิไปได้จ้ะมะจิกก็เมี้ยวอภิไปอยู่ตะเมอชุบไปไล่ตาเนี่ยเฮ้ยมะจิกเสียเมี้ยวอภิยะบิเฮ้ยเมี้ยวมะจิกเสียอภิยะเด้มั้ยล่ะงารู้เท่ได้โอ้ยงารู้ปองปิ้วแหละกูไม่ได้ตัวเลยกว่าทีโลกองเนี่ยเถยไตคันตูเนี่ยไปมาแกมมาซ้าไหนตองไหนเนี่ยกองเนี่ยทีโลกองเนี่ยบะโลโลปะสันชื่อมาเลยทีป้าอ่ะญาติไปอ่ะเพิ่นน่ะตันโหล่ะฮะเฮ้ยเฮ้ยหมอเม็งก็อะไรรอบอกเนี่ยกว่าเม็งบอกตะโลงาตูเนี่ยไปมาช่วยมาซ้าได้กองซะล่ะแม่นมาเลยเอ๊ะถ้าเว้ยแม่งาโลกัปปิยะซ่าได้ทะเมียตันชินเลยกว่าอกุโตไม่ရှိกูบ้ามันไม่ผิดกูมิ้นน่ะมีบาปะสันโคบิ๊ดเตะๆๆๆต้องนี่เผ่งนี่ล่ะมิ้นโลกองมิ้วอ่ะตีลุษิญเลยอวีซิงเงยโตตันเนี่ยเนียงตัวมาอะห่าโอเมโกมิ้นตีเหรอล่ะอวีซิงเงยเอ๊ะเอาไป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 เฮียงาโอง่าแก่ปี้อ่ะผิดเลยนะมีอย่างกันก้าวมาเฮียเฮ้ยตรงอ่ะจันละบ่อแต่กัน73 4นี่เราไปชี้ได้กว่าแกมาอะถ้าลูกพ้อกูได้เล็ดซวยล่ะพี่ง่าอยู่ละอัดพอล่ะพ่อมสารณบ่อสิมามีบ่าดิบ่ရှိหูล่ะเบี้ยบ่ရှိหูกว่ามีบ่เนี่ยเว้ยရှိล่ะพ่อใหญ่ก็เลยอะแต่รู้จี้นี่มาบิกว่าบ่ก้องจ้องปูสุดะสกาบ่ลงขึ้นน่ะบ่เบี้ยฮ่าไอ้ตะกาမျိုးတော့ง่าสารณบ่อยู่บ่เปล่ามาแน่กว่าตู้เนี่ยเส้นนี่เส้นด้านเนี่ยชิ้นสายตาโมเมนต์โดนได้ได้เบ้กว่าหุบบ่ได้ตะบี้รอสกาผิดပြောล่ะบ่เบี้ยสกาผิดပြောล่ะสุบิเบ้ตาหนอกเตียบาติตันละบออยู่ซอไอ้หลุผิดมาคันตันละบอหางะด้วยอกงซูกัดปิยะเอตู้กูตินแลซีเปดาจองมางะด้วยจองด้วยตางารีด้วยวิยาวัสสะลุบปิยะเอสุบิขณะไปซีบิลุถั่วไปแล้วกูกัดปิยะลงเนี่ยดิตันละบอว่าตลอดยูบิอุดุดุไนเน่ดอเปียอะกูไปจิลิจัวเรยะดกามองดิโอตั้วขอบาลุซูราเดี๋ยวชาไม่ไปตัวเว้ยมองตินเตอกงลุชอกขอไปดีลุไล่ตูอุตุตุอัตตะไนนาขันยะแกบ่มีอาบิเมอำมาไม่ชิดาแลตะบี้ดุโดว่าเว้ยเฮ้งบ่หลาโหเป็นน่ะတော့ลุไล่ดีดันดิเว้ยเตชาตะยะปะยะน้ำไม่ท่องงาขอค้านน่ะก็จ้องชีกะဝမ်းမာယောက်ျားငတင်းကိုခေါ်ခိုင်းတာမင်းကသူ့ကိုလွတ်လိုက်တော့သူ့ခင်ဗျာအလုတ်တန်းလမ်းနဲ့လာခဲ့ကြတာချာတယ်ဒါဒါပဲဟိုဒီကတခါကြီးတဲ့တော့ကလည်းအကျိုးမရပါဘူးခင်ဗျာအရှင်ဖျားကိုဖူရတဲ့ခါကျတော့ဟိုဒီတခါကြီးတွေလည်းကုသိုလ်ရတာပေါ့ခင်ဗျာဟုတ်တယ်မလားဦးလေးတို့ခက်တဲ့ကုန်ပဲမင်းတပိတော့လည်းထင်တော့ထင်သားခင်ဗျာမိဘရဲ့ယောက်ျားမောင်နဲ့တယောက်တော့ကြံနေသေးတယ်လို့အိုးအဲ့ဒီမောင်နဲ့အစားကိုလေဒီတခါကြီးတွေကတင့်တော်တဲ့ဥတင်တယောက်နဲ့အစားထုတ်ပြီးခိုင်းလို့မရဘူးလားခင်ဗျာนบอมีฉิ่งลุงดัษะตองหละฮะดีหลูจี้ตะไคโลไม่ยะโลวอกว่างาไคยินนากตองยอตะยะกงโกลุชินนาดาจองเมเวยอกจางะติงโกขอโลบยอดาตวงะติงโกตองเต็มบ่เผียเต็มบ่เอ้อดาซาจี้โลตะไคลุหีนบอสุดาเอ็ดโลกองเปียญาติ
ညချင်းခဏနေပါဦးခဏနေဦးဘာတော့ဘယ်သွားမလို့ပဲဘာဖုန်းကြအောင်ရေဦးသွားပို့မလို့အနေကိုမေးစရာရှိလို့ဘာမေးမှာတော့ဟုတ်တာမမေးနဲ့နော်ညချစ်လက်ကပါမရဘူးဒီမှာညချစ်နင်မနဲ့တော့ကစံလာဘော်ဆိုတဲ့ကောင်ကိုစကဝါပန်းပေးတယ်ဟုတ်တယ်လေအဲ့ဒါဘာဖြစ်တော့နင်ရလေဟာကပ္ပိယလိုလူမျိုးဘုံများလူရသွေးပြီးတော့ပန်းပေးရတယ်လို့အမကပ္ပိယဘာဖြစ်လို့တော့သူလဲကျုပ်တို့လိုချင်းတဲ့လက်နဲ့လူပဲအဲ့လိုအစင်တန်းခွဲတဲ့စကားကြီးမပြောနဲ့အစင်တန်းကတော့ခွဲရမှာပဲဖုန်ကြီးเจ้าမှာကန့်နေပြီးတော့ဖုန်ကြီးရဲ့စွန်းညံဟင်းညံတွေစာပြီးအသက်ရှင်နေတဲ့ကောင်နင်းနဲ့တန်လို့လားမိမရှိဖမရှိဖုန်ကြီးကြွေးထားလို့နေစရာရှိနေတဲ့ကောင်ဟဲ့ငါအောင်နင်းသူများအဲ့လိုချိုးနေပြီးမပြောနဲ့နင်းကြတော့မိဘလောက်စာထိုင်စားပြီးအချင်းပြည့်မှုယူနေတဲ့ကောင်လည်းမဟုတ်ဘူးလားမတူဘူးငါကဒီရွာလဲပိုင်ရှင်တထေးသားအဲ့ဒီကပ္ပိယလိုမျိုးအနှုတ်ဆုတ်ဂုတ်ဆုတ်ကောင်မဟုတ်ဘူးနင်းဖမ်းပေးပေးငါလိုကောင်ကြီးကိုပေးရမှာဟင်เอ๊ะนี่อ๋อแป้งเราไม่เปียกดิล่ะแต่แม่ไม่ป่ะล่ะฮะกูชั้นน่ะเราใส่แต่ออกดั้นจ้ะแหละกาดิ้นหลุดตาเนี่ยโอ๊ดลงถัดตัวแหวยออกมั้ยนี่กูอย่าเลไล่ด่าฮะคณะเผยอุ๋งลิกูบัวเลยบ้ามันไม่ติฮะเมียชิบะเต็มมอเนี่ยปยุจละโลกูบัวออกก็นี่ซี้พี่รอพั้นอ่ะลิอืมเต็มซาแล้วไม่อยากมาพั้นมันน่ะอ๋อบ้าๆๆพี่รู้เลยเมียชิบะเนี่ยที่บัวรู้เลยเบเนี่ยนาวะรู้เลยเบเนี่ยไม่นาวะอูยินดีรอตรงนาวะเออเราโหดเลยกูบัวเลยลิยินดีตรงเนี่ยมาอู้ซี้ดิดูบัดดิเท่มาตีนี่ดิโลเว้ยหือญาติตั้วบิหือญาติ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 ก็เสร็จตัวละကိုရင်ဘယ်လိုလဲ။ငမတော်ကောင်မတွေ့ဘူးလား။တော့နေပြီလား။ဘယ်သွားလဲ။တောင်းနေတော့ထွက်သွားပြီလေဗျာ။ဒီကောင်ဘယ်မျက်ရှုပ်သွားနေပါလဲ။ခက်တယ်ကောင်။ဟော။ငဘော။မိုးလောင်ချုပ်တော့မယ်။ဖြင်းဘယ်သွားပြီဘာလဲချုပ်လုံး။တပီတော့တောင်းရွာတောင်းရွာတရားကုန်းကိုသွားပြီးတော့ပြန်လာတာပါဗျာ။တောင်ရွာတရက်ကုန်းတမပါဗျာဟောသွားလို့အရှင်ဖုရားဟိုမောင်တင့်ကိုတောင်ရွာတရက်ကုန်းကိုလွတ်မလို့ဆိုဖုရားအဲ့ဒါတပိတော့မောင်တင့်ကိုသွားချင်တာမောင်တင့်မရှိတဲ့နေ့တပိတော့ပဲတောင်ရွာတရက်ကုန်းကိုသွားလိုက်တာပါဗျာဟင်ဘာသွားလို့လဲဘာမှမလုပ်ပါဘူးဖုရားအရှင်ဖုရားပဲတောင်ရွာတရက်ကုန်းကိုလွတ်ချင်တယ်ပြောနေတပိတော့လည်းသွားခဲ့လိုက်တာပါဖုရားတပိတော့လေဟိုရွာထဲကိုတော့ပတ်ကြည့်ခဲ့လိုက်ပါသေးတယ်ဖုရားဟိုအရှင်ဖုရားမယုံမှဆိုလို့အုတ်ချုပ်ရေဘူးစီကနေပြီးတော့ထောက်ခံစားလေးပါယူလာပါတယ်ဖုရားအရှင်ဖုရားမယုံမှဆိုလို့ကြည့်ကြည့်ပါဗျာတပိတော့တကယ်ရောက်ခဲ့ပါတယ်อ๋อดีกองแม่งาเตะลงไอ้กัวตั้วมาตั้วตะล้วยอีเวตั้วเต็มมาลงเลยเว้ยเต็มมาบ่ไข่เมมันไม่ติเว้ยเนี่ยตองตองยัวตะเยก้องๆย่ออ๋องตั้วดิชัวร์ตรงตะบักปักแค่ตีเลยดิตัวหุเตะกองกัวกูดีอ่ะเอตาเอทุ่มเหรอเอาอีเนาะตาโอ้ยเมโทษ
누구? 아이 도와주기가 이자냐네? 샤이에, 우저널에 ตุลุลุอุเตนเตญเนลุเสียอีจรองเลยเต็มไปบาล่ะเองกัปปิยะเนี่ยใต้เนี่ยบาซันลุแล้วกว่ากูอ่ะกูพ่อนี้กูยาไว้ซะลุซะมันก็บ่เยอ่าเสียอีอ่ะเลยเปียอังกฤษเข้ามาตุยเอากองนี่กูอะหมายอีมวยทุบไปแก่เดป่วยจ้องซอเสียอีไม่จ้าบูล่ะญาติมาปีมาป่วยจ้องตะยုတ်ปีมาช่องเล่นจ้องอ้าละว่าพ่อนี้จ้องเนี่ยไม่กินเนาะดีมาเสียอี ไตเตนเลยสุดาตุ๊ญาอูเปตนาชาโกยันพี่บ่หมอบูเลยกุ๊กๆๆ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 
ตั้วตุ้งซังกัวตั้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 ว
Go man. Go! Go! ยากกว่าอีกถ้าถ้ากูบอกอีกแต่ไม่ใช่เล็กสาวน่าจะกูรันยัดหาเนาะฮ่าจะด้วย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 ด
ไอ้บอยอ่ะประสบเต็นในบ้านเนี่ยเบ้ตั้วบ่มรู้ฮ่าโคซากะเลียแหละเปียเบ้อ่ะถ้าตั้วไปอ่ะมาเลยเปียด่าเลยญาติโกรันจุกกูไปไล่ด่าตูโกรันแยกไปแล้วไปด่าแหละญาติกะ
ไม่เอาไปเลยด่ะอุบ่าเลยสู้ฮ่าก็เปียสมองกว่ามะลีเนี่ยมาเว้ยจีจีอ๋อไม่สู้เลยอ่ะสิ่งเลยอ่ะไม่สู้กว่าอ้าวเหรอสมัยบ้านนี่ว่ะล่ะฮะสมัยบ้านนี่อีอ้าไปยันนี่บ่รู้พาละแล้วจุ๊ดออกไม่ดีอูยาญาติพี่ละดันอยู่ล่ะอ่าฮ่าญาติก็สมัยบ้านนี่ว่ะแท้ไปเลยเลยสู้แล้วบ่รู้อธิบดีอยู่บ่เลยอ่าบ่ฮีโร่กั่นก้องแจกก็ดอกว่ะ ญาติกะมิตรเนี่ยไปได้นี่มากว่าหุ้นเลยกว่าปะซ้อติดัดส่องไปเลยสู่ราတော့ခင်မင်းမှုတဘောလို့ဆိုပေမဲ့စပယ်ပန်းနေပါညက်ပြီးပေးလိုက်တယ်ဆိုတော့နည်းနည်းတော့စမ်းနေတော့ရအောင်မှန်တယ်ဟာအေးအာကိုစားကလေးခင်မင်းကလည်းဗျာမျက်ချက်ကမြင်တာနဲ့ပေးလိုက်တယ်ပေါ့ခင်မင်းကနန်းစရာလားဗျာခင်မင်းကလည်းမလုပ်ပါနဲ့ဘူးရလို့ကွာမင်းတိုးတာကွာငါအားကြလို့ပါဟာဟုတ်ငါတို့ဒါမျိုးတစ်ခါမှရဘူးတော့မဟု
บาบี้อะไรมาชิบาอูกว่าตุลุลุกูผิดนี่ดาฮ่าเฮ้ยผมอันนั้นสนเนาะเตชาอีกเตชาอีญาชิกะกัปปี้อ่ะอีโหฮะตุลุลุยังมาดิอ๋อแต่จอรู้โอเคโหแม่ๆเนี่ยก็เลยอดรู้สิโอ้เม้เป้ลาก็มั้ยสอเปาะทาพี่ตาโหโหจนแล้วกูจ้องพี่ว่าอีสรเอาอภิเษกลูกดิโอ้กูโหลไปแต่บ่ป่ะโหอู้จนว่าซ่าลงมาสรจนน้ําไม่เลยอ่ะရှင်กุนีไปบ่กุนีอ่ะมาบ่กวยมิมิบ่าริอ่ะเลยอดรู้อะหมายให้กุนีไปแก่ตาอดรตมีญาติชิกก็ซ่าซ่าอย่ากุนีไปเลยมั้ยโอเคนะอ๋อตารู้เลยดีมาเว้ยเตนเนาะบ้ามาอามนาเนี่ยอานาไปมั้ยเลยจรเปาะตูไปลงมาเว้ยต้องสั่งจ้ามาโอเคตาตาตรอตมิญาติตมิมีรู้မျိုးตัวတော့ငါတဲတဲ့အိမ်ကမမမြက်ရဲ့ตาဟုတ်ကဲ့ကျွန်တော်နာမည်အောင်တန်းကျော်ပါမေပြောလို့ရွာထဲကပဲရောက်တဲ့အိမ်တွေတော့လိုက်ဆက်ထားတယ်အခုဒီနေ့နားလိုက်ကြအောင်လေနားဖြာမှာမြားချက်လိုက်ပို့ပြီမယ်ဧတီရေရှင်းတော်လေမောင်တန်းကျော်လို့နေဖို့ခိုင်လိုက်ပို့ပေးလိုက်ပါကွယ်ဟုတ်ဟုတ်ဟုတ်မင်းလည်းပါလဲဟုတ်ကဲ့တော်ကြာဟုတ်ကဲ့ตาโหพื้นซ้ายอยู่มันเม็ดตัวดูต้องยะเหรอล่ะโอ้ไหลตาเฮ้อะบายแล้วฮะฮะก็ซิบอซิเลยบายเลยเจ้าจีเลยเจ้าจีเลยฮะนับซ้อมบ่เจ้าเลยจีมาจ้าวะเลยเจ้ามาได้ฮะกุมมาพี่กุมมาพี่กระโดดนี่กุมมาพี่เนี่ยครับพ่อเฮียตะไคร้สันเพ่ตางะอ้งเนี่ยเม็ดทะเถมายันผิดหลุซูตะไคร้สันเพ่งาโอลาต่ายเนี่ยเม็ดทะเถมาตั้วละอ๋อตะบี้ตัวทะเถตั้วละหมูเพียอะชิบยาคันเล่นโหโหตะไคร้อุติณโหต้อขอยินเนี่ยอะต้อแม่ล้ำมาทะเถยะกั้นละเพ็ดนี่ดาเพียไม่ไล่ได้ทะเถกว่าမင်းတော့မဲ့လမ်းမြန်သူကကန့်လန့်ခံရတယ်တင်မဖေဟာလူမိုက်တွေပဲထင်ရတော့တာဗျာမဟုတ်မင်းကငါရွေးပြောနေတာကပိရကထဲဘာသားလို့တပိတော့ဟိုတော့ယုံမဲ့သွားတာပါဗျာအာထဲရလုံးဝမတော့ပါဘူးဗျာတပိတော့ထဲကနေပြီးတော့ဖြတ်သွားတဲ့အချိန်မှာအဲ့ဒါတက်ဘူးတို့စာကလေးတို့ကနေလှမ်းခေါ်တာနဲ့စကားလေးခဏဝင်ပြောလိုက်တာဗျာအေးညာမဖြစ်နဲ့ကြားလိုက်ညာဆိုတာมีหลูเลยกว่าเตเตลีอ่ะนี่อัจฉิจิဖြစ်သွားတယ်ကျော်ရဲ့လားကိုမွေကျော်တာပေါ့ညာရှင်ရဲ့ညာရှင်เนี่ยตาเหี่ยวแท้ဆိုလို့ရှင်လေဟောဒီกบาကြီးရဲ့အပြင်ဘက်လာกบาကိုရောက်တဲ့အထိဒီလက်ရင်လေးနဲ့သွားလိုက်ချင်တယ်အမေအဲ့ဒါတော့ပို့ပါပြီလာกบาဘယ်လိုမှဲနဲ့သွားမှာလဲကိုမပြတ်ကြတော့မှာပေါ့โอ้โหอ่ะดิถ้าพี่อ่ะไม่รู้อ่ะพี่อ่ะจะลงมาอืมก็สึกเลยนะเว้ยถ้าเหรอญาติเนี่ยญาติเนี่ยกูบอกเนี่ยดิไส้กูแล้วมาเว้ยคณะๆตื่นเนี่ยล่ะกูละตื่นบัวมาดีตะคาก็ตื่นอ่ะดิถ้าเรามาดิจารอพญาอ่ะติดต่อรู้สิงตุตุมาโหจ่ายอ่ะมะล่ะဆိုပြီးတော့กูโหดွားๆนี่ทั่วอุ้มเหมือนกันดูเลยก็จากูโหปะซู้ชุตายโหผักไข่ပြီးတော့เจลุงๆนู้นน่ะส่อมาถ้าเรามาเว้ยถ้าพ่อไม่จ่ายกูล่ะအဲ့မဲ့ညာချစ်ကိုချစ်တဲ့အချစ်ကဘာဖုံးကိုကြောက်တဲ့အကြောက်ထက်ပိုးပြီးတော့ကြီးနေတော့ဘာဖုံးကိုကြောက်တော့ပါ
တကယ်ပြောတာပါ။အာတကယ်ပြောတာပါ။ဟဲ့ဟဲ့ဟဲ့လို့ဟဲ့လို့ဟဲ့လို့ဟဲ့စစ်စစ်စစ်ကူရင်ပါလို့ပါဗျာ။ဟိုအရှင်ဘုရားပြောလိုက်တော့ဟိုတန်ရုံးစင်တွေခေါင်းနဲ့ရောက်သွားလို့ပါဗျာ။တန်ရုံးစင်ခေါင်းမရောက်နဲ့ခေါလာကြီးကိုကြည့်မောင်းမှောက်သွားရမယ်။ဒီမှာဗျာဒီမှာဒီမှာလာကြည့်လာလေ။ဟိုအဲ့ဒါလေးပါလာတာဟုတ်။ညချစ်ဖန်နေလားညချစ် तू ကဘာသူလဲဟောကျွန်တော်အောင်တန်းကျော်ပါဟိုကျွန်တော်ပဲပွဲစားဒီရွာပဲတွေကိုကျွန်တော်ဝယ်ဖို့အတွက်လာဆောင်စမ်းတာဒီရွာပဲတွေကဝယ်လက်ရှိပြီဒါမင်းအခုမှဝယ်ခြင်းလို့လည်းမရတော့ဖန်ကအောင် तू ဟာ तू ဝယ်လို့ရရမရရနင့်ဘူးတပြားသားမှမပါဘူးကိုစက်မဟုတ်မင်းရဲ့မျက်ချစ်လေးကအကူတွေပါတော့ဖြစ်နေကြည့်လေလုံးတော်ကြအကောင်တော့ပါသွားအောင်ပါမမကွာဟိုကောင်မျိုးသားကျုံနဲ့ဒီကောင်ကျုံအရှင်ကြီးကိုဖျောက်မင်းဘာစကားပြောရလဲအဲ့လိုပြောမဟုတ်လေကိုရုပ်ရှင်ရှင်တော့ပါပါပေါ့ကွာငါတို့ကပါခံမလားလုံးဝပါမခံဘူးရောဟုတ်တယ်ဟေးအီဒီညပစံပြန်အန်းတော့150လိုးနေတယ်ဟာမဖြစ်နိုင်ပါဘူးကျုပ်သေးချာတွတ်ပြီးတော့ပြန်အန်းလိုက်တာပါဩညီမယုံပြန်တွတ်ကြည့်โอ้ไม่ตั่วနိုင်ပါဘူးကျမခေါင်းမူးလုံးတော့ရှင်မြောင်ရှင်မသာရှင်ပြန်တွတ်ညာဘလို့လဲဝဲသူကိုပြန်ပြတော့ခိုင်းနေလားဟုတ်တယ်လေရှင်မြောင်တော့ရှင်တွတ်ပေါ့ကျမမတွတ်ပေးနိုင်ပါဘူးဒါဆိုလဲရတယ်ရော့ညီပစ္စည်းငါးပတ်ဆံပြန်အမ်းဟာအဲ့လိုလိုရမလားစိုင်မားလေရောင်းပြီးပစ္စည်းငွေပြန်မအမ်းပါနဲ့ရှင်ကျမပစ္စံပြန်မပေးနိုင်ဟာဒုက္ခအဲ့ဒီဘာဖြစ်နေလဲကျွန်တော်ကိုညီပြရစီဒါမှမရဲလားဟာဟုတ်ပါဗျာဘာဖြစ်လို့အော်ကိုညီပြရစီဆိုလို့ပဲရဲမြတ်လားဟုတ်ပါဗျာကျွန်တော်ကွဲရွာစီးပါဗျာဟမ်စီးဟုတ်ပါဒုက္ခပဲစည်ရလားရှုပ်။ဟုတ်ကဲ့ပါဗျာ။ဟိုအေးဒီရပြန်မတွက်ချင်ဘူး။ဟိုခမရလည်းပတ်စံလို့ဟုတ်လား။ရှုပ်တွက်ပြန်ကြားလေ။ကဲအေးဒီခဏထားကျွန်တော်တွက်ပြလို့လား။ကဲဗျာဒီကော်စီလာဘယ်လောက်လို့200။200။ဒါနဲ့ပြည့်သွေးပွားတော့မယ်။ရှင်းတာ။ကိုမုန်းငွေရလေးအရန်ညံကောင်းတာပဲတိလား။ဟိုဘာနဲ့ပွဲရထားလဲ။အိုးဟုတ်ဘာပွဲမှတော့ရမထားပါဘူးဗျာဟိုဒါမဲ့ဟိုပွဲယူမှလေအဲ့လိုစီးအမြဲတမ်းလိန်နေကြဆိုတော့ကျွန်တော်ကလိန်နေဟုတ်ပါဘူးဟိုပွဲယူမှလေဟိုစီးအဲ့လိုအမြဲတမ်းတွက်ပြေးနေကြဆိုတော့ကျွန်တော်ကတော့အသေးဖက်ဖြစ်သွားပါတယ်ကျေးဇူးများတင်ပါနော်ဟုတ်ရပါတယ်ဗျာဟိုကျွန်တော်ကလေအေးဒီကိုဒီထက်ထက်ပြီးတော့ပို့ပြီးတော့ကူညီချင်တာဘယ်လိုကူညီချင်တာလဲဟိုအေးဒီလေအိမ်တစောင်းမီးတစ်ဖြောင်းနဲ့တင်းနောက်တင်းနဲ့ထားပြီးတော့ကူညီချင်တာရှင်တကယ်ပြောရလားတကယ်ပြောတာဗောအေးမင်းအဲ့ဆိုတော့ပဲနောက်ခွေးမလေးအိမ်တန်တကားပြက်နေတယ်ဟိုအဲ့တကားလေးပြင်းသေးသွားတာဟာလေရှင်ကမပြင်းသေးခြင်းမဟုတ်ပါဘူးပြင်းပြေးခြင်းပါဗျအဲ့ဆိုအခုသွားပြင်လေအခုပြင်ပြန်ပါလားဟာလိုရလို့ရှင်ခေါ်လိုက်မယ်နော်ဟုတ်ဘာပြလာကြပြီလားမမကဘာမှလိုက်သေးလဲဘာမှတော့မမလိုက်ဘူးအကြီးရဲ့ကျုပ်တို့လည်းအเจ้าကိုအခုပဲပြန်ရောက်တာအဲအเจ้าကိုရဲရောက်ချင်းမှာပဲဖုံဖုံကနေပြီးတော့ထော်လာကြည့်သွားဖို့ဆိုလို့လာပို့တာဟီးဟမ်မျက်ချက်ကောကြီးရဲ့မင်းနမမရှိဘူးကွပဲပွဲစားလေးကိုပဲရောက်မဲ့အိမ်လေးလိုက်ပို့ရင်ရွာထဲလက်ပတ်ပြနေတယ်ပဲပွဲစားလေးဘယ်ကပဲပွဲစားလဲကြီးလေမြို့ကပွဲစားလေးအကြီးရဲ့မိတ်ဆွေပွဲကတော့ဒေါ်မြတ်မြတ်လာရဲ့သားအဲသူတို့ကလေချမ်းသာလိုက်တာဆန်လာပေါ့ရေသူတို့နေတဲ့တိုက်ကြီးကလေလေဟီးနာပဲအကြီးတို့သွားတော့မှဆိုရင်လေတိုက်ထဲမှာလေအေးပိစက်ကြီးဖွင့်ထားတာနွေရာသီကြီးကိုချမ်းလိုက်တာတော့ညချစ်ကလေလေအဲ့ဒီအိမ်ရောက်ပြီးကြတဲ့ပျော်လို့ဆိုရင်ပြန်ညင်မှုတဲ့ဟိုပွဲစားလေးအမေကလေလေမင်းနှမကိုချစ်ရှာတယ်ချွေးမတော်ခြင်းလို့တဲ့မင်းကံကောင်းရင်ပတိရောက်ပါဖြစ်ပါဟာအကြီးရေဟိုရွာထဲကိုအဲ့လိုမျိုးလျှောက်သွားရဲဆိုလို့ရှိရင်လေအေးဒီဘာဖြစ်လို့အဖော်မထည့်လိုက်တာလဲဟိုအေးဒီကစိုင်းဆောင်နေတာလေဟာအဲ့ဒါကျုပ်သွားရမယ်နော်။အေးဟိုမျက်ချစ်ကပြောသွားသေးတယ်အပြန်ကြိုက်မင်းတို့အကြောင်းကိုလည်းဝင်မဲတဲ့။ဟုတ်ကဲ့ဟုတ်ကဲ့သွားပြီနော်ရည်လေးသွားပြီ
ngan chit lu ywa le ya taw taw ta ya da ba no chanaw le myo yang chanaw me pyan chanaw de ma nei ne yang chanaw pyaw la a me a ha raw po da ba ywa le myo ne ya ti law taw kwa da nei ya cha twan pyin taw ma ba chanaw tin ya raw chanaw di ma nei nei ne ko ko pyaw la me lu raw tin da ပြင်းနေတာမိဘာလို့မှမလဲဇွဲကြောချသိမလို့ဒီမှာနေသေးတယ်လေတခြားနေရာပါတယ်ငါ့အိမ်မှာလာမသိနဲ့အေးငါနဲ့တွေးကြပြီဘောချစ်ခင်ဟာဟာဟဲ့မလုပ်နဲ့လေဟိုမျက်နှာကိုမိစင်းနဲ့အုပ်ပြီးရင်တုတ်ဟိုဘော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 
ချစ်စစ်ကိုအတူပြောင်းရောပြစ်တာငါနွားနုတွေကိုရေရောတယ်ဆိုတာငါရက်ရွာလူကျမ်းမာရေးအတွက်ကြောတာမာရယ်နော်ဒီငါတင်းလုံးကြတော့ငါအဲ့လိုကျိုးကတင်အကောင်းသားတော့ငါအလူမီနီယံကရင်တွေပါရောငါမလို့ကြုံတော့ဒီကရင်ကဘာကရင်လို့မင်းအထင်းတော့ဘာလဲဟိုဘက်ရွာကလူသိရင်အလောင်းတင်တဲ့ကတင်မတားကရင်စစ်တော့ချစ်ကင်အကွာမိမရေအော်တော်ရင်လည်းမင်းပြန်မှတူပါပါလားဖိုးသူတော်ပြောနေမခမ်းနဲ့ပြန်ရေးကာကြည့်လုံးဝချောင်းမျိုးကိုသာကိုရသတ္တရေကိုရအာရအကိုရအကိုရဘာတော်ရချာပေါ်ကိုရအပေါ်ကိုရအပေါ်တော့ကိုရပြောနေကိုရတို့ဖိုးသူတော်ဒီမှာလာပြီးတော့စူညံမနေကြနဲ့လေတော်ကြထီးရဆီတော်ဖေကကြာတော့လို့ရှိအစုခံနေရမယ်ကဲတော့အထက်မှာစားအောင်ကြာအာနေုံလေအဲ့ဒါဒီထားခဲ့အဲ့ဒါထားခဲ့မြေညူတွေပါထားခဲ့တပြီတော့သိမ့်လိုက်မယ်တော့ဘုံတော့တွားရှာအောင်ပါပါထားလိုက်တော့ညချေဘာဖြစ်ပါလဲတွားတိုင်တော့ပါစုခံရအောင်ဆန္ဒဘောကြီးဆန္ဒဘောဟာဆန္ဒဘောအောက်ရွေးဘူးဘောကြီးပန်းကြီးကဘာဖြစ်လာတာလဲဘာဖြစ်လာမလဲကွာအရေးတော်ဘုံပေါ်လာလို့ဟေးဟာအရေးတော်ဘုံလဲအောက်ရွေးဘူးဟုတ်ညိုလုံးမိမဖွားနိုင်လို့လက်တရတောင်လက်လျှော့လိုက်ပြီတဲ့ဟာဒါဆိုတော့တိုက်နေစေရောမြေမြဘိုးမဖြစ်ပါဘူးအဲ့ဒါမင်းအာကိုပြီးငါလာခေါ်တာဗျာဟာမြေမြတော့ပါကြမယ်လာအချုပ်မလာလာ
来，俺们来搞去，俺们来弄去。哎，俺们来弄去，那都来了瓜，都来了，也是的，俺们来来来来来。哎，来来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 来
ညိုလုံးနဲ့ကလေးကိုနေကောင်းရဲ့ကောင်းပါလေခင်ဗျာဆန်လာဘောကြောင့်အချိန်မီအသက်ချမ်းသာရရတယ်ဆိုပြီးညိုလုံးကကိုယ်တိုင်လိုက်ကြတော့ခြင်းနေတာပါဒါပေမဲ့စိတ်ဝင်စင်ဝင်မရသေးလို့ပါခင်ဗျာဆံဝင်ကြီးကတောင်ပြောလိုက်ပါသေးတယ်ခင်ဗျာနောက်ထပ်နိုင်ဝဲလောက်များနောက်ကြရင်ကလေးရောမိခင်ရောအသက်အန္တရာယ်ဆိုရင်ကြာရှိတယ်တဲ့နောက်ကထမ်းတဲ့တပည့်တော်တို့ကတရားပြီးတရားပြောင်းသွားတာခင်ဗျာ
ကျွန်တော်တို့ဆိုတာကကာယပလကုံးလို့ထားနေတာမဟုတ်ဘူးကွာ။ရှင်နေကစေနာမေတ္တာကြောင့်ထားနေတာ။နောက်ကလူတွေကပခုံးပြုံးပြုံးထားရတယ်ဆိုတာကသူတို့ကပခုံးနဲ့ထားတာငါကပ်ပြရကရှင်နေကလာစေနာနဲ့အသက်မှာချမ်းသာရပါစေဆိုတဲ့မေတ္တာထားပြီးထားနာမလို့အဲ့ဒါထားနေတာဘောကွာမတူဘူးလေ။အဖေ ကြာပြီလားကြောက်ပါဘူးအခုပဲအခုပဲအခုပဲဟုတ်ကဲ့ဟာထိပါဦးမင်းလည်းပါလာတာဟုတ်အေးမင်းမနေကောင်းရဲ့လားကောင်းတယ်ငါမိမောင်ငါကလေးရောနေကောင်းတယ်ပါမင်းကြောင့်သူတို့အသက်ချမ်းသာရရတာမှန်တယ်ကွာအဲသူတို့ကကျေးဇူးတင်လို့တဲ့စိတ်ဝါစင်းလာကြတော့မယ်တဲ့မလိုပါဘူးကွာမလိုမလိုပါလေတော့တော့တဲ့ငါအရင်ကြတော့ထားမယ်နော်ဟာဟာရမင်းမလိုပါတဲ့ကွာအဲ့လိုကြတော့တော့မလိုပါဘူးကွာမလိုပါဘူးဟဲ့
ดาไม่ดีอยู่ล่ะสิว่ะ तू อ่ะไม่เอาเจซุชินซุบิกระโดดจินน่ะกระโดดกันเลยป่ะเกยอยู่ล่ะมะบ่เฮ้ยเจซุชินโหเจซุเสร็จเลยสุมิงคลาตะบะกว่าโอเคกระโดดกันไล่อยู่ล่ะสุมาละมาละบ่เพียไอ้หนูด่าบาเนี่ยแหละเสร็จตะกี้ว่ะชิมโหลเจซุชิโหลเจ๊ดุชิโอกระโดดล่ะกระโดดเนาะก้าวก้าวมาแล้วบ่วะก้าวไปเฮ้ยจะได้ไม่ต้องทำนี่สู้ไปเลยว่ะสู้ไปเลยโอเคโอเคโอเคสู้ไปเลยกระโดดยาดอจูอาจังอเปลีบากระโดดบายัดจิ7บายันตุยู5บาอุปปัตติ104บาปัตตนา105บาโหมาสนับบ่สนับบ่เอ้าโอ๋กาตาพยาชิโกยี่ฮ่าทุกข์บาเว้ยกว่าฮักกะบียากะชุบเม้แม่ซุยดีโซเว้ยเป้นี่จ้ากว่าตัวดิตะบิ้วเม้แตกเอ้าสุเว้ยเฮ้ยเป้ดิเนี่ยกว่าโหเยหมกโคซ่าเลยซุน่ะไผ่ซ่าลูกอ่ะกูบอกเลยอ๋อเนี่ยแหละกว่าไผ่ซ่าโหลชิงจ้องซ่าบ่บ่ไปลูกโคซ่าล่ะเด้ก็ได้ซ้อมมาแล้วคุณมาไม่ด้วยอ่ะอ๋อไม่ด้วยไม่ซ้อมได้บ่กว่าธรรมะนี้นูงารู้ๆพุ่งนี้จ้องยิกกูโคนี่แหละพุ่งนี้จ้องหน้ารู้แก่พี่ยารู้ตัวเนาะไม่โคอ่ะกูไม่ว่าอ่ะกูเล็งญาพี่ไม่เปียวอ่ะกูฉันน่ะญาดาไม่รู้ดาฉันน่ะไว้หาเลยซ้อมซ่าล่ะเลยกูบอกเนี่ยแหละกว่าง่าโอ้ถัดญาเลยแม่ๆอีง่าอกลงตีทาพี่ๆเต็นน่ะจ้ะแม่ๆอีแม่ๆเต้บาสิโตติๆเนี่ยดีเยเลยบ่ตองน่ะฮ่าจ้าจูกวาซีบวาซีเนี่ยบาดิดอทอดถั่วพี่รอบาดิผิดล่ะล่ะแหบาผิดอ่ะมาเลยไอ้ง่าตื่นน่ะจ้ะเมยอยู่แม่ๆเสบาซินลูกง่าจ๋งซาไก่นี่ล่ะเฮ้ฮ่าทอจูยะขะมะพุทธบาตาเมียมาหลูမျိုးหมอบูล่ะจู่ๆดิยะยุยะตะเล่มาลิงโกพะยาต้าโอตะเคนสรว่าเป็ดชื่อเลยทอจูเล่จ้ะมาเป็ดเปียกูยอพะกูตีหยองจ๋งซาไต่ยะเลยลูกหลูจ้าลูกไม่ก้าวมาบูทอจูยะโอ้หลูจ้าลูกไม่ก้าวน่ะอเยไม่จีกูกั่นก้าวหมดเว้ยอเยจีเด้အခုလဲကြည့်ပါဦးငါမှလေခလေးစေကန်းပြဖို့ဆိုဖဲ့ထားတဲ့ပစောင်ဒီကရေယူတောက်တယ်ကောက်နေရလားဟဲ့ဟောအင်းပေါ့လေဒါတော့လည်းဟုတ်တာပေါ့ကိုမင်းကြီးကဒါတော့ဘယ်ကောင်းမလဲဒါပေမဲ့လည်းဗျာအခုယောက်ျားကိုတေးပါစီလို့တော့ခြေသားမတိုက်ပါနဲ့မကောင်းပါဘူးငါမှလေအခုစေကန်းပြဖို့ပစောင်လို့လို့သူ့ရဲ့အင်းကြီးဒီမှာကြုံမှုရသေးတယ်အသက်ဆက်ဆက်တရွာလုံးကရောက်တာဘယ်သူမှမဝဲကြဘူးဟဲ့အင်း
ตัวนี้มาตัวมาหน้าท้องป่าเลยคลีนเซ็งกันเปียอยู่ว่าเลยลิต้องหนองเนาะไปบาล่ะเฮ้ไอ้เนี่ยอติจิสิดีเลยอ๋อดอจูว่าเลยเจ้ากว่าเค้าเนี่ยไอ้เหี่ยวเวเนี่ยหมอบูป่าแล้วไม่สนเลยกูญีไปนี่ตาย่อยู่ว่าไล่เนาะคลีนเซ็งกันตั้วเปียเอ๊ะๆนี่ไม่สงงาอลกามีกว่าเวย่อไอ้เหี่ยวอยู่ว่าไล่น้องจ่ายจะท้องลายอยู่มาเนาะอ๋อดอจูอ๋อทุกข์ครับเวดีดอจูเปียโอเคไปสิตั้วมาล่ะครับพ่อแล้วแท้มาแล้วไอ้อติจีเนี่ยบาล่ะอ้าเอ้ยหุเด้โหเมียชิโดเองกว่าฮ่างั้นอะซ้นใหญ่ตั้วอยู่ในแหละเมียชิก็กูบ่อีอึดด้วยสุบิ๊ดอเมียตะโลนน่ะเล็ดส่องไปไล่ตากะอะจังงากูอยู่ล่ะอ้าวกูบ่กูบ่มูตะวารากันจูโลนี่บิ๊ดอดีเนี่ยเฮ้ยอ๋อบ่ได้ชุบโจจังตองซะกูบ่เปียวเราพ่งนี่จ้องตาโหกะเปียรู้สัวมะไล่ญาอูบ่คู้บ่อูโหบ่เปียวท่าเลย อีหลีงาบ่เอ๊ะไม่เตียนอยู่โคล่ะล่ะอ้ากะเปียลงนี่ล้วกว่าไอ้โหลลงမျိုးတော့မလုံးသိမှာဘူးကွာမင်းရလဲကွာငါဒီအညို့ခိုးပါမလားကွာမျက်ချင်ပြလိုက်တာပါဆိုမင်းရလဲမဟုတ်ပါဘူးဒေါ်ကျူရောင်းလိုက်တာပါဟာဘာလို့ဖြစ်နေလဲပစ္စည်းတဘောပေါ့ပြီတဘောပေါ့ပြီဟမ်ငါဘောမင်းကြွားစရာမကြီးကြမ်းမှန်ကြွားတယ်ကွာဟာတော်ပြီတော်ပြီနော်ပစ္စည်းမင်းကွာမင်းငါ့ကိုအရှက်ခိုးလိုက်တာလားမင်းငါ့က
င်ရအောင်မညာအောင်လို့ဥပ္ပောပြောတာလေဘာဖြစ်လို့ဥပ္ပောညာလဲโอ้ถ้าเล่นน่ะหมอบูก็รู้မြန်မာစကားမှာရှိတယ်လေမူသားမပါလင်ကားမချောတဲ့ဒီလိုပဲတချို့စကားတွေဆိုတော့ကြည်ကောင်းအောင်အစင်ပြောင်းကြံဖန်ပြီးပြောရတယ်ကွာမင်းကွာငေါ့တော်ရှက်ခွဲတယ်ကွာဥပ္ပော်တို့ကလည်းအမျိုးမျိုးပဲဒါရှိပြပြပြငါတယ်ပြီးမယ်ကိုဘကြီးอ่ะအဲ့ဒါကြီးချစ်မှုကောင်းတာတိတ်လိုက်ပြီတာပဲဟာဒါတော့ဟာနင့်ဘမှာထားတဲ့ငါရဲ့မြေတားစင်နာကြောင့်လဲပါတာဘောဟာပြီးတော့ငါအာဆရာတော်ဖရားရဲ့ကက်ပြရလေဟာမင်းကဆရာတော်ဖရားရဲ့တူမမလားဟောဆောင်အဲဘယ်မှာမဟုတ်တယ်လေအများကြီးပဲဘာဟုတ်တာလဲမင်းကပဲပွဲသားလေးဝဲလာပေးရလေအဲအမေကဘာဖုံးဦးဖရားသွားကလိုက်ဆိုလို့ယူလာအဲ့ပွဲသားအဲ့လိုပဲဟွာလေးဝဲလာဒီဟာလေးဝဲလာနေနင်တို့အိမ်ကိုလာလာနေရပဲလား तू ကပဲလာကောက်တာလေညာချစ်မင်းနဲ့သူ့မင်းနဲ့အတိရေဆိုတော့ဒီရောက်တော့ညာချစ်တို့အိမ်မှာတဲပြစ်နေတာပေါ့သူကမြုံပုံတွေဝယ်လာတော့အများကြီးတို့လည်းမြုံပုံတွေစားရတယ်။ဘာဖုံးလည်းမြုံပုံတွေလှူပါရယ်။အမေဆိုရင်မြုံပုံတွေတိတ်ကြိုက်တာ။ဟာတော့လေမြုံပုံဆိုကြိုက်ကိုမကြိုက်ဘူး။တွောမုံမှကြိုက်တာ။ဒါကတော့လူတကူအကြိုက်မြုံပုံကိုပေါ့ရယ်။ကိုပေါ်မကြိုက်ပေမဲ့အများကြီးကကြိုက်ရင်ကြိုက်နေမှာပေါ့။ကဲလာပါ။ဘာဖုံးမုံတွေတော့ကတ်မလား။ပါရီများလေးကွယ်မြို့ကမဟုတ်ဒီပါဘောဟိုမြို့ကဧည့်သည်ွယ်လာတယ်ဆိုပါဗျာဩဟိုတင်ငယ်လေးတင်နေဒီမှာဒါကမယွန်းဒီကောင်းရလားကောင်းပါတယ်ဗျာဟိုနေ့ကတော့ရွာထဲမှာတွေ့ခဲ့သေးတယ်တောင်တောင်ကိုမြည်နေရပဲငဘောဗျာငါငါတူမအောင်ငါမေးတာမြဲမြတ်ကြီးရှိရနေဘုံဝင်ပြောအောင်မြတ်ကြီးရဲ့ရှင်းနေလားဟုတ်ပါဘူးဗျာလူပင်ဟောဆိုလို့ပြောဝင်ပြောခဲ့တာဘာဖို့အမေကဘာဖုံးလိုရတဲ့ဈေးဝရရှင်မှားလိုက်ပါတဲ့မြို့မှာမှားပြီမယ်တဲ့ဟောမှားတော့ပါဘူးကွယ်ဒါလေးပါကြီးမြပြီးကြားမှာပါတယ်ဘုံဘုံဟိုအဲ့လိုမှားလို့ရမယ်ဆိုလို့ရှင်တော့လေဟိုတခုလေးတော့မှားချင်တယ်ဖေဟိုတွေးတွေးပုံချိန်ဆက်လေးဖေအဲ့ဒါလေးတော့မှားလိုက်ရှင်တယ်တွေးပုံချိန်ဆက်တဲ့ပါဖေမင်းကချိန်ဆက်လူလားဘုံဘုံဟိုတခါကြီးဦးတင်ပြောတာလေကိုကိုတိုင်ချိန်ဆက်စရာမလိုဘူးတဲ့ तू ကတက်ခဲနေတယ်နံပါတ်ကအလိုလိုပေါ်တာတယ်ဖေမလိုဘူးကွယ်အဲ့ဆက်ဒီပိုင်းလုံးမနေနဲ့ကဲကဲကဲချက်တည်းခံသွားပြီးတော့တွားပြီးပစ္စည်းတွေသိမ်းကြည့်ရတင်ပါဗျာခုနကငအောင်လုံးနဲ့ရမ်းဖြစ်တယ်ဆိုအေးလားဟာဒီကောင်တွေကလေငါဆိုရင်တအားကိုနှိမ်နေတာဟာပြီးတော့အဲ့ဒီကောင်တွေကနင့်ဆိုရင်လည်းရီးတက်တက်နဲ့အဲ့ဒါကြောင့်လည်းတကောင်ကောင်ကဘလူးအိုးနဲ့ရိုက်ပြီးခွဲမလို့တိလားဆရာတော်ဖခင်ရဲ့သုံးမစကားကိုကြားရောင်လိုက်လို့ဒီကောင်တတ်တာဝါတာနမဆိုသေးပြီးညာချစ်တော့တော့ရန်ဖြစ်လိုက်ကြပါလေနော်ဘာဖုံးချိန်လုံးစာမိနေမယ်အေးပါဟာအေးပါအေးပါအေးပါနင်ကရန်မဖြစ်စေချင်ဘူးဆိုရင်လည်းဖြစ်တော့ပါအောင်ထိတ်ချက်ဘောကြီး
ไม่ใช่หรอกบ้าผู้เมียเจ๊ปุ๊บๆๆๆไม่ใช่หรอกบ้าครับบ้าเนาะครับบ้าเจ๊ชื่อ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 ช
อะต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 ะนี่แหละตุ๊ดๆๆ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 ๆ
တကမာကြီးတို့เจ้ามาတော့เจ้าမျိုးမျိုးနဲ့ကလေးတွေလာအထားကြတာပဲတို့ကလည်းဘယ်เจ้าနဲ့လာလာအကုန်လုံးစောင့်ကြည့်ထားတာပဲလေเออเปลี่ยนแปลงครับพมงตะบี้รอขอเลยสุรุบาครับเอ๊ะๆๆคลีนจําแม่ก็กောက်ทัวอ่ะแม่โอ้อัจฉินโตเต็มมายောက်ลาแล้วก็แม่ยောက်ลาตรงอ่ะปู่จําไม่ไหวกว่าอภิซ้งลาเลยอเมก็น้องเอ็นน้องปิ๊ดเลยปะทวยไนเสร็จลูกยั่วๆก็ว่ามีซ้งจุกทาอ่ะเต็มมาครับถ้าสู้ตุอเมียอ๋อเผียตุยอมมาไปชื่อมาบ่กว่าเซ้ก็ต้องคัดซู้ๆไปกว่าคุณน่ะตุพ้ออย่างง้าวอัดผู้ပြောนี่ซ้นๆเต็นท่าได้มังคลาธีโกเปี้ยอยู่ช่วยซาได้เลยเอ้อล่ะเล็งมาเยชาชื่ออ๋อแม่แม่จิบิซ้นมาเลยหุล่ะติ๊มมาเผียตุพี่รอเตชาทิ้งให้มามั้ยเผียโอเคขอว่าแกก็ซะตะโกลงเลยညက်ปัดไปแล้วเปี้ยยีเนี่ยแหละแกล่ะยีทัวชูอ๋อမချိုးရဘူးဟာရေမချိုးလို့ရမလားမင်းတော်ကြီးညစ်ပတ်နေတဲ့ဟာကိုဒီเจ้าမှာတန်တန်ရှင်းရှင်းနေမှာเจ้าသားတွေကိုထမင်းကြွရနော်တန်တန်ရှင်းရှင်းမနေပဲညစ်ပတ်နေလို့ရှိရင်เจ้าသားတွေကိုထမင်းမကြွဘူးရေချိုးရင်ထမင်းကြွမှာလားအကြွမှာပေါ့ကြွရမှာလေဟင်းနေအများကြီးနဲ့ကိုကြွမှာအဲ့လိုချိုးမယ်ဖိုက်စာနေပြီအေးပြရဆရာတော်ပြကတော့ဟာကဲကဲတန်တန်ဒီပါချိုးပါဘာဖြစ်လာလဲ။ဘာမတရားခိုက်လာလို့ညချစ်ကောညချစ်ကဥတည်လို့အိမ်မှာဟိုပဲရောက်တဲ့သူတွေရောက်နေလို့ဆိုပြီးကိုအောင်တန်းရုံနဲ့ထွက်သွားတယ်။အဲ့ဆိုအေးဒီရဲ့ဥတည်သွားပြီးသွားခိုက်ပျော်စီသွားတောင်းလိုက်စမ်းပါ။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပါငါချစ်ကိုကျွန်တော်စကားနည်းနည်းပြောချင်တယ်ကျွန်တော်လည်းဘယ်ကနေဘလို့စပြောအောင်လုပ်မသိဘူးငါချစ်ကျွန်တော်စိတ်မဆိုးပါနဲ့နော်ပြီးတော့တော်တော်လည်းပြန်တိုင်ပါမယ်နော်ကျွန်တော်အရေးကိုပြီးတော့ကချိုးလည်းမဟုတ်ပါဘူး။ဒီဘွေဒီနာဆာလည်းမဟုတ်ပါဘူး။ကျွန်တော်ရဲ့ယင်ထဲမှာခံစားနေရတာတွေကိုမျိုးသိမထားနိုင်တော့ပါဘူး။ငါချစ်ကျွန်တော်ချစ်တယ်။ငါချစ်ကျွန်တော်လက်ထပ်ပါစေ။ကျွန်တော်ရဲ့ချစ်ကိုလက်ခံရင်ငါချစ်အပြင်ခဏလောက်ထွက်လာပြီးပါလား။ဘယ်ပြန်ဘယ်လိုလာပြန်နေလဲနေရလေနန်းနာတော့ဟုတ်ပါလေဒါပေမဲ့အဲ့လိုနန်းနာမဟုတ်ပါဘူးဗျာဟိုမင်းညချင်ကျွန်တော်တောင်းပါမယ်ဗျာကျွန်တော်အဲ့လိုနန်းနာမဟုတ်ပါဘူးဟုတ်တော်လေးတော့ပါတော်လေးနော်ဒီတော့ပါကိုလေးကိုလေးအမေလောဖြစ်ကြ
တော့ဩဘလို့ဖြစ်ကြမှာလဲငါတွမ်းတာလို့အခန်းထဲမှာလှဲနေတာအဲ့ဒါကိုညီးထင်ပြီးအပြင်ကနေရီစားစကားတွေပြောနေတာငါမဟုတ်ဘူးဆိုတာပြကျင်လို့ထွက်လာတာကိုအမလေးညီးကောင်ကတခါနဲ့ငေါ့တော်လေးရလေလေဥတင်နဲ့လဲစုံမြို့သားနဲ့လဲစုံဩပုတ်မဲလေးစံဒီပေါ်ကငါလုံးလိုက်ရလင်မလေးစေးဖင်ရှိလို့ပါလားအေးဟာဒီမှာခေါင်းမှာအာလူးထွက်လာတာနဲ့ကြက်မူထိုးနေတာဘယ်ရနေဘလို့အာလူးထွက်သွားတာတော့အေကနာစုံရင်ရှိလို့ကြံမှန်လို့ပြီးအာလူးထိချက်စားမလို့မလားဟာလေဆရာတော်ဖေကဒုက္ခနဲ့ရိုက်လို့လိုက်တာမလားမဟုတ်ပါဘူးဟာဘုရားတော်ကចောင်းသားတွေဓမင်းဆိုင်နဲ့ရန်ဖြစ်ကြတာလေအဲ့ဒါဟိုကောင်ကောက်သွားပေါ့သူစားနေတဲ့ပုဂံနဲ့ကောက်ပြလိုက်တာငါခေါင်းလာမှန်ပြီးတော့အာလူးထွက်သွားတာไอ้เคลียวอะยังดีจ้ามาไม่รู้ป่ะตอดเนาะโหดิโหเนี่ยมาจ้ามาลาแอดตัวล่ะอะห่าพุ่มๆอ่ะง่ากูตะคาเปลี่ยนอัดไล่တော့နေထိုင်น่ะตาเดียวยะป่ะล่ะဒါဆိုเคลียวเดียวไปกัปปิยายဖြစ်ตัวไปบ่กูบอยเนาะกูบอยหลูเปียวไล่ลงไม่ย่าတော့กูบอยเคลียวเดียวไปဖြစ်ตัวไปหลูยาเรมาชอบเปียวไล่มาเนาะดีกองกูอ่ะเลยอ่ะตะนาเสียลีฮะมีบ่าดิไอ้ไอ้เนี่ยวีรบ่ညิดาบ่าแง่เนี่ยบ่าအားကြောင့်ငါသူ့မိဘတွေမြစ်တာအစသူ့ငါမြစ်တာပေးနေရတာကပ္ပိယမွေးစားမှာတော့ဘယ်တော့ပဲမြစ်တာပေးပြီးအချိန်တန်းတော့ကပ္ပိယပဲဖြစ်မှာပါဘာမှသုံးဆောက်လို့ရမှာမဟုတ်ပါဘူးနောင်ကြီးဟာကျုပ်ကိုကပ္ပိယဆိုပြီးအထင်သေးနေတဲ့ပုံပဲကပ္ပိယဆိုတယ်နဲ့အထင်မသေးပါနဲ့ဗျာကံအကြောင်းမလားလို့ကပ္ပိယဖြစ်နေပေမဲ့စိတ်နှလုံးလှအောင်တော့အမြဲတမ်းစူးစမ်းပြီးနေပါလေဗျာဗရမများလောက်တန်ဖိုးမရှိဘူးဆိုပေမဲ့ကြောက်ခဲမှလည်းသူ့တန်ဖိုးနဲ့သူတော့ရှိပါလေကဲကဲပါလေမျက်ချစ်တို့ဆရာတော်ဖျက်ကြည့်လာရလားကဲလာငါလိုက်ပို့ပေးမယ်လာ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 ကျွန်တော်တို့အခုလို့စာချုပ်ချုပ်တယ်ဆိုတာလည်းအလုပ်သဘောရပါနောက်ဆိုလို့ရှင်တယောက်ကိုတယောက်ယုံကြည်မှုနဲ့ဆက်ပြီးလုပ်ကြအောင်ပေါ့ဈေးနှုန်းကြတော့ပဲပေါ်ချိန်ပေါက်တဲ့တက်ဈေးကြတဲ့အတိုင်းကျွန်တော်ရှင်းပေးပါအဲ့လောက်တည်းရှင်းပြစရာမလိုပါဘူးငါတို့ရဲ့တူဝါစေတနာတူဝါမေတ္တာတဲ့ဥလေးရဲ့ဘဝတသက်မှာတော့ငါတူလို့ပွဲစားမျိုးတစ်ခါမှမတွေ့ဘူးကွာဟောယူထားတဲ့အတိုးကလည်းဗန်တိုးနဲ့တောင်တက်တာသေးတယ်ရပါလို့ဥလေးရဲ့ဥလေးတို့ကျွန်တော်တို့ဆိုတာတယောက်ကိုတယောက်ကိုင်းကျုံမကျုံကိုင်းမှမလားအတိုးကြောင့်ဒုက္ခမပူစေခြင်းလို့ပါအဲဒါကြောင့်ကျေးဇူးပါပဲငါတူရဲ့ကျေးဇူးပါပဲကွာကျွန်တော်ကဇီဝရေးကြောင်းနားလဲပင်မဲ့အချစ်ကြောင်းကြောင်းမကြွညင်ဘူးဗျ။ကျွန်တော်ကျင်ပြီလို့ပဲ။မေ့ကိုကြာတော့ဟာအဲ့ဒီကြောင်းထားလိုက်ပါတော့ဗျာ။ပြန်စဉ်းစားတိုင်းလေမျက်နှာလည်းပူတယ်။ဟောအန်ယူတွေ့လို့ရှင်ကိုမျက်နှာကိုဘယ်နှထားလို့ထားမှာမသိတော့ဘူး။အဲ့တော့ကျွန်တော်ကမြတ်ချစ်တင်စားရပြောနေတာဗျာ။ဟိုအဲ့တော့စကားတွေအခုပြန်ပြောအောင်။ဟမ်ဟုတ်ပါ။ဟိုတောင်းပါလေ။ငါပြတ်တော့ပြီမယ်နော်။ရပါလေဗျာ။ထားလိုက်ပါလို့ရပါလေ။ရပါလေ။ကိုဆိုးတော့မယ်။နင်တို့နော်ဘာဖုန်းနဲ့တော့တိုင်ပြောမယ်။အကိုလာ我不能回来的那我不能回来我不能回来碰你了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 我不能回来
明年再咯，我包了表了没有？我包了呗，表完没？俺老婆表了些，俺也记了没？俺记了，俺领了那个表。哦，没啊，那个，俺老婆也记得我表呢，没不？俺也记得说了嘞，如果话的话，没年纪的都得下一年努力，一别老太太都得有，一别别的你呀，喏，俺老婆嘞。没哎，俺也有做，比如 CPU 那个照看，那那图看见了啦，哎，你也有照见了啦。嗯，照见冇。哎，把照见了是，眼睛睛表话嘞，下照片，哥哥哥叫咯，对咯，哎，俺有叫咯嘞，俺不好了没表话哦，我不好了对吧？好不啦？我叫咯，把那个哥哥俺了表。哦，哥哥咯，俺了表了呀不？没啊，俺才在俺家应该啦，哦，俺在路叫咯，俺表了呀啦。哎，他表没？没啊，没在在几月都表了看在喏。小油的地表啊嘞，小油的是吧？八缸地。哦，可能小油的是八缸地啊嘛嘞，啊缸地那不不哩，小油的是吧？新接的、雷马的、小油的，哎，你看五马都不变嘞，喏，西亚罗皮亚白皮皮，好啦，一台油的呀，过台再几台都白皮皮，都路线那边蓝霞味道嘞，缸里牛味道，喏。娘了，毛不了瓜，没有嘞。俺那油地的，俺屋里多嘞，说啥啥油油的地多啊，来路口嘞，俺那好漂亮。嘿嘿，哪有油地啊？油地嘞，说啥？困难那么漂亮嘞？胭脂兰嘞，溜溜呗，胭脂兰。嘿嘿嘿，胭脂兰说嘛？哦，没有嘞，都看我呗瓜，地那嘛嘞，大一半嘞，俺溜溜呗嘞，油地嘞，那胭脂兰嘞，没有嘞，俺那老鲜娘嘞，好哦。这些俺们娘来嘞来吧嘞。哈，真是，别让我养娘嘞。哥哥，伊高烧啥比烧嘛也要呀？哪趟到那恁姐？哈哈，明显个嘞，不孬话呢哈，你把那鸟腿抓来比大一半呀！啊，哎，呀，阿多呗，你读那啥的嘛啦？嗯，得念嘛乌。我没得念嘛乌，不懂呢。没读那啥的路线哩，念嘛是干的嘛搞 ？English 干啥的路呀？没读那 English 啥的比到路线哩，就这学这表路呀哩。干么子干嘛呀？干嘛？哦，别讲干嘛喽，干嘛说？你比我们在干么？干嘛说？是亚罗皮亚嘛？可话啦，没人读，妈妈都该可话嘛？好比啦，妈妈都可。啊，白两米少拿呗，有些拿。好。我多少变表嫂的了？嗯。你吃不饱呢？哥，白吃呀。我刚告诉你，要哪个的呀？为啥要为啥子路妹妹呀？把的苦嘛，把嘛啦？啊，叫啊，一天有多？一年好年当不着？哎，讲我了养臭病呢。他说呢，俺现在都在为啥子哩把哩为老嘛吧？俺那时候呢，刚做毛棉鞋，哎，提高压力。但那些了，现在搞那棉鞋，但没提高我立马年纪熬呢，都照顾手忙就好嘛。啊，好的。哦，伢的话哩，提高一年呢，要呢的啦。阿皮嘞，阿米阿罗，那要加许多啦，说新的路难的，阿米路多的空嘛，没养下哦。看你啊，都是在水泥路养那里嘛啵。嗯，好美好美。哦，阿那里，你讲我阿路来养哦，姑婆伊老嘛养，比如一路出来米的嘞。阿美，姑婆伊啊，这个阿皮在里边，我那边那对嘞。不比别人高，俺们下辈来吧啦。娘姐，您有点不熟哈。走。啊，苏伟，谁家培养你慢慢地呀？苏老婆。嗯。他也没去吧？我。也去他呢。嗯。娘姐，娘姐干嘛也去了喽？对嘛，爸爸把那鸡蛋偷到孙家爹的，但没有他我一家留着哩，派的老娘乱养着的，俺俩年底了。好，姑婆也来吧，你表你们那么丢，还你们那么丢。我不理，还不让发路了，俺有所以落地皮了哩。阿叔，姑婆一表姐呐，伢几个没有他我们家要，姑爷他亲们家也没出来的跑了。大伯。对呀，咱现在也没水了。嗯，对呀嘛，哥哥你老高呢，你妈一家钱你都看不着哟。哈哈，俺去搞了哈，你们这会是干啥嘞？对对，俺去呢，哥哥你呢忙的嘛嘞是不？哥哥你呢，主要留对嘛个身上。
နော်။အစ်စ်တော်ကြည့်ပါလေဟာဘလူကြီးပြောရတာလည်းမသိဘူးကောက်ကငါနိုင်တွေးမိသေးလားတက်ပြီလားဘူးကအင်းရဲ့အိမ်မှာအမြဲတမ်းတိတ်နေတယ်အဲ့ဒါမှရှားကြည့်ပေါ့ရှားပြီးပြီဘမမှရှားလို့မတွေ့လို့မင်းကိုလာမိတာဘယ်လိုနဲ့ဘလူပျောက်သွားလဲမသိပါဘူးကွာကိုနေရရွာထဲမှာမင်းတို့အင်းကြီးအဟောင်းနေလိုက်တောင်းတော့တော့အဲ့နာကြီးကရှိသေးတယ်ဘိုးကဘလို့ဘလို့ပြောက်သွားတာလည်းမသိဘူးဟောပြုတ်တော့တော့ပဲကောငါကအပြေတန်းလွဲတယ်လို့တော့ဆရာတော်ဖေကသူ့နာကြီးငါ့ကိုပေးထားတာကောတိတော့လို့ရှိရင်ပြဿနာတက်ပါမယ်စိတ်နစ်ပါတော့ကောအော်ကြောက်ကြောက်ဒီမှာမင်းတို့ကပြောသူဖြစ်ဟာမိုက်ဆိုင်နေအတော်ပဲမရှိသေးကောင်ဘယ်လိုဆိုတင့်ကြိုက်တာဘယ်လိုတခါပြောဘူးသေးလားမင်းငါတို့ဒီလောက်ကြိုက်တာတဲ့အရင်ဘွားမြတ်ဖြစ်ခဲ့လို့ပဲနေမယ်ဟင်းတော့မင်းอ่ะမင်းဖြစ်အရန်ချက်တာပဲလားချက်တာပေါ့高嫂，没，那我陪你路过吧。我看路。哦，你也来哇？哦，你嘛，阿皮来西游他妈木个啊？哟，你皮阿咪我一样吃点素，妹妹帮我别别啊哩。嗯，阿奶奶，我婆陪我妹上来，我看路。你也来。啊，咪阿皮在当铺比较高滴的路哇，哦，咪用个一出皮的，比如先，昨天嘛来乌龟沙的来比较当皮的，比如他咪都做沙的卡加路线，另外黑的咪用黑皮的，比如隔壁阿路的来垫皮的，那边加路线都做 A B 思路线来咪用个方便的比较的，给，咪用一样七八的，所以咪阿皮了，马路路比路。嗯，好的，那咱们用的。အဲ့ဒါကြောင့်ပြောတာပေါ့ကွာငါမင်းအဖေတောင်ပူပြီးကောင်းပါသေးတယ်လို့မင်းကလည်းကွာမင်းရဲ့ပထွေးတော်မှာအဖေလို့ခေါ်ပါသေးတာပဲမင်းတော့အဖေလို့မခေါ်ခြင်းဘူးလားဟုတ်တော့အဖေလို့ခေါ်တော့ခေါ်မှာခေါ်မှာခေါ်မှာတကယ်တကယ်အဆောအဖေလို့ခေါ်ကြည့်ရင်အဖေเนี่ยเนี่ยซะพี่แล้วว่าโดนเนี่ยมากัปปี้อ่ะตาผ่าผิดตาไปกว่าเนาะอาจารย์กระเป๋า5รอบเชิญนะแม่ไม่รู้ไม่ส่งน่ะไม่ตัดได้เลยเออไม่รู้ส่งอ่ะงาเราอ่ะไม่อ้าอู้เลยกว่าแม่เราอ้ายาได้หมดอ่ะดีกว่ามาให้ดีกว่ามาให้บาพี่บาพี่อ้ากองยีนเลยบายีนเราเลยยีนเราเลยยีนเราเลยเอาให้ยามาสิမင်းကမဆိုင်ရဆိုတာဘာလို့ပြောလဲဆိုတာအမဆောင်ရတယ်ဟုတ်လားဟုတ်ပါဘူးငါဘောမင်းတို့ပြောဘာလဲလုံးနေကြတာလဲဘာလို့လဲတယောက်လုံးနေတော့ငါကပါဝင်ဆော့ပေးသားမှာဘယ်မညီဘူးဖြစ်နေတယ်ကွာဟုတ်တယ်ဒါရုံးဆိုငါဘောတို့ကအစင်းတွေပဲရတာပေါ့ချမယ်လေချမယ်ပါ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 
เฮียตะบี้รอขอเลยสรุปบาเปียเอ๊ะมันนี่ก็ตัวได้ตัวดีอันนี้อ่ะอะติ้มมาเปียโหก๊อกสอดนี่เปี่ยวตัวโหลตะบี้รอชวนได้มาเราไล่ชามีบาเลยเปียบาบาแม่นอยู่บาเลยเปียเอ๊ะเหียนี่ยောက်ล่ะเนี่ยอะเม้งโหเสร็จเมี้ยเจินโหอยู่อ่ะสะกองขอทวายินโหเด้ตะบี้รอโหเสร็จเสียสิโหล ပါပါမင်းပြုလို့ပါလေပါပါမင်းပြုလို့ပါလေဗျာဒီပစ္စည်းလေးကကိုဆန်လာဘွယ်ပစ္စည်းလေးလားဟုတ်ပါတယ်ဗျာဟိုဒါကျွန်တော်ရဲ့နိုင်ကြီးလေးပါဟိုကျွန်တော်ပြောက်တာတောင်ရက်နေနေကြာနေပြီဘယ်ကနေတွေ့လာလဲမသိဘူးပွဲစားလေးအောင်တန်းကျော်ရိုက်ခံရလို့ဆေးကိုရောက်နေတယ်ဒါဒီနေ့ကိုအောင်တန်းကျော်ရဲ့ပြီးမှာဒီနိုင်ကြီးလေးကိုတွေ့ရလို့စုံစမ်းလိုက်တော့ ဟုတ်ပါတယ်ဟိုနိုင်ရတော့ကြောက်ရနိုင်ပါဟိုတိုင်းမဲ့ကိုအောင်တန်းကျော်ဖေးကိုဘယ်လိုနဲ့ဘယ်လိုရောက်နေရလဲဆိုတော့ဟိုကြောက်လည်းမသိဘူးဗျဒီကိစ္စကိုမင်းမြတ်မို့အတွက်စကန့်ကိုလိုက်ခဲ့ပါကျွန်တော်ကဘာဖြစ်လို့လိုက်ရမှာလဲဗျဟိုကျွန်တော်ကိုအောင်တန်းကျော်ဘာမှမလုပ်ပါဘူးဟိုကျွန်တော်ဘာလို့ဘာမှမလုပ်ပါဘူးဗျကျွန်တော်လည်းမဆိုင်ဘူးဗျဟိုလမ်းဆုံးရင်ညွာတွေ့
ไล่ตัวไล่ป่ะเสียพี่ฮะไล่ส่วนเราไล่ตัวป่ะมาพี่ฮะได้ไหมตะบี้เราแก้พี่ฮะป่ะพี่ฮะตะบี้เราว่าเลยไอ้หลุดเดียวมาเก้าเนี่ยตะบี้เสียหลุดเดียวตะบี้เราบ่ต้องมามาจู้หลุดมาอูพี่ตะบี้เราติดสาซุซุยสู้เฮ้มาเลยพี่ฮะไล่ตัวพี่ชิ้นมาพี่ไม่ไปซะซุเสียเสียมาบ่กว่าอเชิงมีชื่อจุ้นละไล่เก็บป่ะไล่ตัวเสียเราตะบี้เราตัวก็พี่บ่ครับพี่ฮะ不追不追不追，干嘛？你去。阿姐。 你看我都没记吧，你哈，我爸妈没落户，表姐，我爸妈没落户。隔壁阿婆，路家伢路过不好耶。表姐，我爸妈没落户啊，表姐，我爸妈没落户啊，我还没在乎。不是哥。阿佩，阿佩，我刚才没落来，阿佩把人家来。阿佩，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 阿佩
อภิเจรนาเกมาไผเนาะอภิไม่ใช่เฉยจ้ะรู้สิเจ้าว่างาตาเนี่ยมาตากะปิยาดิกะปิยาดาวเจียวลงมาจ้าล่ะเสียทอพะยอกเลยยูแซ่อ่ะมั้ยเนาะตาเนาะอภิเจรนาเกมั้ยล่ะเนาะเออไม่ขอแล้วมาเนี่ยไม่ดีมาไม่ดีกันมาเพ่ไม่ไล่ตัวอ่ะเนี่ยเพ่ไม่ขอแล้วมาเนี่ย
ပြောပြပြမယ်တာရေးသိချာနားထောင်လောကကြီးမှာလူတွေဆိုတာဓမ္မနဲ့နေရဩဓမ္မနဲ့နေရတယ်ဆိုတာဒီဓမ္မပြောနေရမဟုတ်ဘူးတာရေတရားဓမ္မနဲ့နေရတယ်လို့ပြောတာเนาะအရေးကြီးဆုံးတော့တာရေတိလဓမ္မကြီးပညာပေါ့ဩဒါတွေပြောလို့ရှင်မင်းခေါင်းနေရှုပ်နေပါမယ်ကွာအတူဆုံးနဲ့အရှင်ဆုံးပြောရမယ်ဆိုရင် လူဆိုတာကိုကျင်းစာစိတ်အကောင်းမြင်တတ်တဲ့စိတ်မျိုးနဲ့ရှင်သန်ရရဲ့တာเนาะကိုကျင်းစာစိတ်ဆိုတာသိလားဥမာကွာတားကိုတရားရောက်ကနေပြီးတော့လက်သီးနဲ့ထိုးလိုက်မယ်ဟမ်တားကြိုက်အေးတားမကြိုက်တယ်လို့သူများလည်းမကြိုက်ဘူးအဲ့တော့ကိုကလည်းသူများကိုလက်သီးနဲ့သွားမထိုးပါဘူးဒါပဲเนาะကဲတားကိုသူများကစားခြင်းစားခြင်းနဲ့ညစ်ပတ်နေတဲ့အစားအသောက်တွေကျွေးမယ်ဆိုတော့ဒါစားခြင်းပါဟေးအဲ့လိုပဲ ကိုယ်ကလည်းသူများကိုကျွေးတဲ့အခါကျလို့ရင်ကောင်းကောင်းမွန်မွန်ဖွယ်ဖွယ်ရရတိချာလေးကျွေးမှုရမယ်ကိုကျင်းစာစိတ်ဆိုတာဒါပဲအဲ့တော့လောကကြီးမှာကိုကျင်းစာစိတ်ကလေးနဲ့အကောင်းမြတ်တဲ့စိတ်လေးနဲ့ဆိုရင်သားရဲ့ဘဝတခြားလို့အေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်လေးနေသွားမှတ်ထားနော် ဘာလို့မှမလဲဇွဲကြောချသိမလို့ဒီမှာနေသေးတယ်တခြားနေရာပေါသိငါ့အိမ်မှာလာမသိနဲ့အေးငါနဲ့တွေးကြပြီဗောချစ်ခင်ဟာဟာဟဲ့မလုပ်ရလေဦးမျက်နှာကိုမိစင်းနဲ့အုပ်ပြီးရင်တုတ်ဘယ်လိုလဲမကြည့်ရောမကြည့်ဟုတ်ကဲ့ခေါ်ငင်းကောင်းလာမိကြိုက်ပြလားဘယ်မိမမှမသနာပဲမနေဘူးမနာဘူးမနာဘူးမနာဘူးတော့လုံးပဲ ชิชิบ่ตู้เปียวยอพิดางานวนโนเรโอเยยอเลยสรว่างายยายกว่าลูกจ้ํามาอยู่แล้วยอล่ะมาเลยเนาะมิงาตะเดนโหจ่อรองาอะลูโจกะเดนอะก้าวซาหนองาอะลูเมียกะเดนนี่ไปงาไม่รู้จิงหรอดีกะเดนอ่ะบากะเดนลูกเมียเทนดออืมก็บ่าแหละโหเป้ยัวกะลูเตยอะล้องเตนแลกะเดนมะตากะเดนเจ้าชิงเกอะกว่าเป้มาเยออ๋อตวยเนี่ยมะเนี่ยมาก็บ่าวล่ะ ပြောရပါခင်ဗျာသူ့ဖြုတ်သွားနေတာလို့ဆိုရင်အဖေကသွားလာနေတာပါခင်ဗျာအဖေမရှိတော့ဒီကျောင်းမှာမနေတတ်လို့ပါခင်ဗျာမင်းအဖေအခေတာကဘုန်းကြီးကိုအခေတာငါဘုန်းအခေတာမဟုတ်ဘူးဘုန်းကြီးကျောင်းသားဆိုဘုန်းကြီးကျောင်းမှာနေရတယ်ဆိုတော့သူရှုံမသွားဘူးတော့ရှုံမသွားနဲ့တော့မင်းအဖေလည်းအကြံကြံတော့မှာပါဘယ်တော့ပြန်လာမှာလဲခင်ဗျာ ကိုမင်းပြန်ဖြစ်သေးတာသိနေတယ်ရှိမှာပေါ့သိနေနေလို့မှပြန်လာလို့ဆိုရင်ငါကိုယ်လည်းလိုက်သွားမယ်ဟုတ်ကြတယ်ကွာတော့ပြန်ကြတော့လို့ကိုလေးစေးရောက်လာအာငါတောက်ပြီးတော့ကွာဟောကိုလေးကလေးဒါတောက်စေးမဟုတ်ဘူးကိုလေးထားကြည့်လိုက်ပါ ညစေထိုင်နေအခုခေါင်းထံရတက်တာရလားချုပ်ရွားဘယ်တော့ဖြေရမှာလဲတက်တာပါပဲတင်းလာနေကြရင်ဖြေရမှာလို့ပြောတာပဲဟုတ်
ဖယ်နှားလေးကိုချုပ်ထားတာလေဂျင်းနာအာအာအာဟာဟာဆိုဟိုဘယ်နှားနာဝါလမ်းသိဟိုဆိုင်ဟာမွိလင်းစစ်တော့ရန်တော့ဟုတ်ဟုတ်ဟုတ်ခုကနေလေးပြီအခုလဲကွာနာဝါတော့ရုတ်တရက်ရိုက်နေပါဆိုရင်တော့ရပါတယ်မွိတွေ့လားတော်နာဝါလမ်းသိရပါတယ်မရှိကလည်းကြမ်းတော့ရပါဆိုရင်ยาแล้วตาหลวนนี่ล่ะอ้าไปแม่พ่อเจอกับยาที่อ่ะสอนน่ะเป้เบยเบยล่ะแหละอภิยาญีเสิบแบบก็นี่ไปแล้วแห่ล่ะอ้าตาตาอาตาอภิโอนี่แหละไอ้หลุถั่วไปแล้วมีหรอเนี่ยเจ้ามาไม่ชื่อรู้สู้เจ้าอ่ะเวยกวยซะเนี่ยอภิไม่ชื่อรู้สินตาตาหลุออกมาเมียกัดไปอ่ะนี่กว่าเจ้าอ่ะเวยกวยซะไม่หลุรู้ล่ะหลุป่ะแล้วพี่อ่ะแหละအလုပ်ပြီးမှအဖေကိုလာဆောင်တာပါရဲတွေအဖေကိုဘာလို့သိလဲဘာမှမလုပ်ပါဘူးသားရဲ့ရဲတွေအဖေကိုမေးစရာရှိတာမေးပြီးတော့ပြန်တော့လိုက်တာဘာမှမလုပ်ငါဘောဖျာမင်းတို့သူတို့ကအပြီးပြန်ဖက်လိုက်တာလားအပြီးလို့တော့ထင်တာပဲဖျာဒါပေမဲ့ဒီရပိုင်းထဲမှာကြောင်းမှာပဲနေဘဲမှမသွားနဲ့လို့တော့ပန်လိုက်ပါလေခင်ဗျာအတိတ်ကဝကျွေးဆတယ်လို့သဘောထားရေချိုးပြီးနားတော့သွားတယ်ပါဗျာညချေခုမှပဲစိတ်အေးရတော့တယ်ဘလို့လဲမျိုးကပဲပွဲသားနင်းစီမလာတော့ဘူးလားဒီကိုလူလာလာမလာလာနင်းနဲ့ဘာဆိုင်လို့တော့ဆိုင်တာဗောကိုရွာမိန်ကလေးကိုလာချူးနေတာဟေးဆန်လာဗောမလို့ခေါင်းကွဲုံရိုက်တာငါသာဆိုအသေးတပ်လိုက်ပြီတတိရှင်လှုပ်ကြည့်လိုက်လေဒီမှာချောင်းရိုက်တယ်ဆိုတာတတိမရှိတဲ့လူတွေလှုပ်တာကိုဘော်ကြီးတောင်မှဘာဖုံးမြတ်တာကြောင့်တီးခန့်လိုက်တာညချေစံလာဘော်လိုမျိုးကပိယအေးချုံပြီးအောက်တန်းကျနေတဲ့ကောင်မျိုးမျိုးကမျိုးသားလိုမျိုးလူလေမျိုးတွေကိုစဉ်းစားမယ်စားငါလိုဆွေကုံမျိုးကုံရှိတဲ့ကောင်မျိုးစဉ်းစားစမ်းပါဟမ်ဘလို့ဆွေကုံမျိုးကုံဟမ်အဲ့ဆွေကုံမျိုးကုံလဲလေနင်းနဲ့မှစပြီးမျိုးရုပ်ကုံမှာတိလာဟမ်နင်းလိုကောင်ယူမဲ့အစားလေဘာလဲခို့ကိုတတ်သိမလို့လားဟမ်ကို့ကိုတတ်သိအောင်ယူနေရမှာမဟုတ်တာเอ็งเนี่ยอยู่แม้อาสาเนี่ยตัดไปถอนแน่ဝင်ไล่มั้ยลูกပြောမလို့ตลอดๆหางาล้นน่ะกောက်ทุ่มมิไล่တော့มั้ยป้าดิตะมี้เหโหกัดพี่อ่ะกองจ้างโหเปลี่ยนยောက်ลาเดอาม่ากันเนี่ยลุกลาณีมาบ่อดิเมียก็เลยเสียรอตะคาให้ပြောแกเด้ตูชื่อนี่ด้วยตะบี้เราจ้างโหไม่ลาတော့บุลูกดิเมียน่ะโหลิจี้โกไม่จี้จิมูဒင်းပြန်ရောက်လာပြီဆိုတော့သမီးအတွက်စိတ်အေးရအောင်လို့မမမြတ်တို့ကမ်းလှမ်းထားတာကိုအမီတော့လက်ခံလိုက်တော့မယ်။ဘာကမ်းလှမ်းထားလိုက်တော့လဲ။ငါသမီးကိုပေါ့။မမမြတ်ကပြောတယ်။မအေးမဲ့သမီးလေးကချက်တက်ပြုတ်တက်စီးဝါရှာတက်လို့တော်တယ်တဲ့။ဒီလိုသမီးမျိုးလေးကိုလိုချင်လို့သူ့သားနဲ့သဘောတူပေးပါတဲ့
เอ้ยเหรอเมียบาเพียงเปล่าไหลเลยอ๋อตรุตาญูตาปัญญาเด็ดสมัติเมียตอดูสรเฉิงงามๆมาชื่อบ่ล่ะหลุเปล่าတော့บ่ปูบาเน่เด้ตอดูสรใบแม้ญูดูช่องๆช่อเรดูเลบ่าเด้บวยซาดีก็เลยญูขอบีมวยซาจินาเด้อเมียก็เลยผิดฉินใดผิดมาบ่าหลุเปล่าถ่าไหลเด้ตะมี้ตบัวอ๋อตะมี้ตบัวอ๋อโหยุติยะจีสรบ่าเปล่ามันไม่ติดเด้ ตะมี้เอ้ยพวยเราเลยเมียหูไว้หยอดเปลี่ยนน่ะเนาะเมียจัวถိတ်ถั่วไปจูฮะเฉิงยกเล็ดตาบ่อ๋อเมียก็เลยตู้อ่ะดูล่ามาบ่โหตอจาจัวหลูเลยตะမျိုးทินนี่มาเพียงอ๋อตะမျိုးมะกาโลเน่မျိုးตองမျိုးเว้ทินดิกันจี้ไม่ไล่ฉินนี่ง่าตาบ่เมเฮ้ยไล่เมียเมียเฮ้ยอืมเชี่ยเว้ยเล็ดดิโอบะลุกอยู่ไห่น่ะซ้อซ้าจังโหมู้บ่บ่ตาเด้ ถ้าเล็ดเดินน่ะเราจะร้านเนี่ยเว้ยมูรองชุบตัวไปนี่เราไม่เหมียนมาออกมาอย่างเงี้ยกาไก่เราเนาะครับโอเคอืมดีแล้วเตยฉะล่ะไม่ฉอบหูตาเอ๊ะตะตะลงอภิทัวเนี่ยแหละบาเตยมาไม่ใช่อูเจ้ามาတော့ပြောနေကြတယ်ဒီလန်ဥဒ္ဓဆောက်ရှိရတယ်ဩသားရဲ့ဘာဥဒ္ဓဆောက်မှာလဲမရှိပါဘူးกว่าရှိလဲပူတော့ကောင်းတည်တယ်ဥဒ္ဓဆောက်ဆိုတာချောချောလေးกว่าအဲ့မဲ့လဲဘာလို့ပြောချောချောပါဘူး เสียแล้วเฟยแม่จะดูมาไม่ชอบอะเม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 อะกูอะมาอะมาไม่ได้เลยโอเคจ้าเหรอเฮ้ยไม่มาดันจ้าเนาะอุตส่าห์มาไม่ดีอ๋ออุตส่าห์ไม่บอกกูก็ไม่อ่ะเลยถ้าไม่คิดจะว่ากูจะรู้อ๋อนี่ล่ะ ကျွန်တော်ပြင်မူလဲဝါလို့ဘာကြောင့်ဒီမှာလဲဘာလို့ခါတော့ဘယ်လိုခွေးကြောင်ဟာလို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 ့ဘယ်လိုခွေးကြောင်ဟာ
ไอ้เราดิရှင်းပြကြမှာလို့ပါငါတူရဲ့တူဦးကစေတယ်နော်ဟုတ်ကဲ့အဖေဟုတ်ကဲ့ညစ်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 ညစ
老婆，爹，哎，不回家，一没回家，别人来的话，对吧？你到了高年了，没人对着干高了的话，对了，对吧？爹，明年咱们对，年轻的可对没？一没来都看样没？干几把呗，这乖没孤独几把呗？打住打住打，对吧？爹，我妈一直送来不的，来又他来用多，对吧？爹，遇到这来吧。 哦哦哦！爹，孙姐，你多来不来？哪打呢？这里。弟弟，你刚到比苏？刚到比，那老李苏来嘞？到底啥不？哎，你大哥不？哎，前面叫我们老孙，到底有啥变嘛？他给呀嘛？ 哎呀，伢亲呢？伊有过年过节来着不？伊一过路你讲多少遍，是不？我问他来着。哥，我呀，道理呢？伢亲呢？有，啥没说啦？说吧，我哈，但俺也干没哩。现在偏不着是干那表面说，俺也不追不啊。比如俺，你讲也隔壁伢的么好不？ 小爷隔壁啊，路吧，哥哥哥，看用他了。道理呢，伢亲呢哩，不会啥理由下来的，哥哥一路呗，苦钱的天天加啊。爹，我那少买的啊，现在呢，爹看包了嘛吧。小老皮啊，我少买不得呀，收钱的老少，买钱的老买，他偏偏不偷嘛，没收买呀。俺婆嘛，俺不偷嘛，没收买吧，我哈。伢亲说也不让我回的嘞。莫哩，等你到偏门说包了嘛呗。
aku ramah Dolly ali, kau boleh jang masih ni tuh ye, terus tami ni asal jang perlu mama lara ulo, seharusnya show lagi deh. Seharusnya ale, kau boleh tengok sejak dia dulu solo, jang mama tanang ulo pemain mama le. Seharusnya cuma nenyama tepat, kopi ya tepat pilih bawa me. Nak solusi ni, Song Jiang cukup hebat buat orang mati lah. Oh, turun dia kan ya ma. Aja si toka itu dah jauh ni jasa lah. Dolly ali, kau boleh jang masih ni tuh ye, terus tami ni asal. Jangan perlu mama lara ulo, seharusnya show lagi deh. Seharusnya cuma nenyama tepat, kopi ya tepat pilih bawa. ถ้าบอกได้ก็ถ้าบอกถ้าบอกได้ถ้าบอกพี่หนุ่มป้าพี่หนุ่มเลยป้าอยากให้เห็นนะตาพี่หนุ่มเจ้าพี่หนุ่มที่ว่ามาเสบียงนี่รู้มั้ยพี่ตัวอู๋ตายพี่หนุ่มที่ว่าเนี่ยถ้าตัวใจอ่อนเนาะพี่หนุ่มเลยพี่อะไร ที่ยังมาเส้นเป็นเนื้อหาวเพลย์เพลย์ตัวเจ็บแบบนี้ตายเพี้ยนไหนไม่สุดเลยที่ว่ามาไม่ได้ตลุ่มนี่เจ้าหน้าบุได้ไหมไม่พิลุตัวมาพี่ตัวไม่สุดเลยตาของพี่ยังไม่ท้าแค่ไหนอ่ะพี่ท้าได้ไม่ค่อยไหนเพลย์ยากอะไรเจ้ากรรมนี่บ่าวเพลย์ตัวนั้นก็ยกอะไรมาเว้ย ตัวพี่เขาพาลูกมาเราเด็ดอ่ะเจ้าดูพันธุ์ทำไมสายอย่างนี้ตายเอ๋ยว่าชิลูเสียพูดยังสุดละสิมาไปเลยดูตาพันธุ์เนี่ยก็พี่ยังไม่รู้จักเราเนาะตาแกถ้าตัว Lagi tak sih, lebih lebih jauh.
ตั้วละดาเลยเค้าตะชั้นเล็กได้တော့မဟုတ်ပါဘူးတုတ်တူရွာကကပ်ပြီးရဆန်တော့ဘော်လို့ตาဖာဒီเจ้ามาย่องနေတယ်ဆိုလို့ลาခေါ်တာပါဆန်တော့ဘော်ตาဖာကိစ္စရှိလို့ဘိုးဘယ်ရဦးစက်ထွက်လိုက်တယ်ခင်ဗျာမိုးချောက်လောက်มาပြန်ရောက်နေမှာထင်ပါတယ်ခင်ဗျာဆရာတော်ဖះကနေမကောင်းတဲ့ကြားနေပြီးတော့သူ့ရဲ့ကပ်ပြီးရကိုသူကိုယ်တိုင်စကားပြောချင်လို့လိုက်လာတာအခုတော့မတွေ့ရတော့ဘောကောင်းပြီလေပြောရင်တော့တန်လာဘောဖြစ်တဲ့အမှုကမှုမှန်ပေါ်သွားပြီမလို့ရွာမှာပြန်ပြီးလာနေမယ်ဆိုလဲလာနေလို့ရပြီလို့ပြောချင်လို့ပါအဲပြန်မလာချင်မှုဆိုရင်လည်းပဲအမှုမှာတက်တဲ့ကံပြစ်သိထားတဲ့သူ့နာရီလေးကိုပြန်ပေးခဲ့ခြင်းလို့တင်ပါလေအေးမင်းရဲ့အမှုမှန်ပြန်ပေါ်သွားပြီဆိုတော့မောင်စလားဗောမင်းရွာကိုမင်းပြန်မယ်ဆိုရင်ပြန်လို့ရပြီကွာတင်ပါဗျာဆရာတော်ဗျာဤကိုယ်တိုင်နေမကောင်းတဲ့ကြားတွေကနေဒီရွာထိလိုက်လာပြီးခေါ်တယ်ဆိုတော့တပည့်တော်ပြန်မကောင်းမယ်ဖေဟာတပည့်တော်ပြန်ခွင့်ပြုပါအဖေတားဖို့ပဲချင်းပြန်ကြမလားအခုဟာမှောင်တော့မှောင်နေပြီဆိုတော့အဖေတို့မနေ့စောစောကြမှာထပြီးပြန်ရတာပေါ့တာရယ်နော်ရှင်ဘုရားတပည့်တော်မနေ့စောစောပြန်ခွင့်ပြုပါဗျာအေးအေးကောင်းပြီကောင်းပြီတာရုကွဲတာတုတာတုတာတုนบตะบี้တော့ခွင့်လွှတ်တော်မူပါဗျာအေးအေးချမ်းသာစွာနေရောက်ခွဲတင်ပါဗျာလာမြားလမ်းကဘုတ်ဖန်ရကနေပြီးလွတ်လာစေဖို့ခွဲအကုသို့ဆိုတာအမတန်တောင်းဝေကရစီကောင်းတာပဲကိုကပြုတဲ့အကုသို့ကိုမဆူထားနဲ့ကိုမပြုတဲ့ကိစ္စမှာတော့မအကုသို့ဖြည့်စည်းလိုက်အမတန်အကျိုးပစ္စည်းအားပစ္စည်းကြောင့်ဖြစ်တတ်တာခလားတပီတော့လဲစင်ကြင်မိပါတယ်ဗျာအေးအကုသို့တရားကိုစင်ကြင်မိတဲ့ဆိုရင်ကုသိုလ်ပွားများဖို့လုပ်တော့ကိစ္စဝိစ္စတွေပြီးမင်းသင်္ကန်းဝဲရမယ်ဟုတ်လားကဲကဲမင်းတို့ခီးပန်းလာတယ်သွန်နာရတော့ကျေးဇူးကြီးလာပါတယ်ဗျာအဲ့ကအုံမောက်ခုတ်တန်ကြားရမင်းပြန်ရောက်နေပြီဆိုတော့ငါမသိပြီးသားတန်းတဘုံကြီးဒီတဘုံဒီငုံအုံးကိုတတ်တဲ့မှတ်ကြီးကပွဲပွဲစားလေးကိုရိုက်တာဆိုဦးရင်စဲရီလုံနဲ့ရှင်းပြပါအောင်ဗျအေးမြတ်ချစ်ကဆန်လာဘောကိုအကိုတယောက်လိုခြေပြီးအေးပေးတော့ငုံအုံးကမျက်မှုန်းကျိုးတယ်လေဆန်လာဘောကိုမျက်မှုန်းကျိုးတာနဲ့ပဲဂျားကပွဲပွဲသားကိုရိုက်ခိုင်းရတယ်လို့ဗျာဒီလိုလေကွာဆန်လာဘောကိုမုန်းနေချင်းအောင်တန်းကျော်ကရွာကိုရောက်လာတော့မြတ်ချစ်တို့အိမ်မှာတဲတယ်။မြတ်ချစ်ကလည်းအောင်တန်းကျော်နောက်ကိုတကောက်ကောက်လိုက်နေတော့ဒဲလုံးနဲ့ငှက်နှစ်ကောင်ပြစ်တယ်လို့ကြံလိုက်တာပေါ့ကွာ။ဟုတ်တယ်။မင်းပြောတာမှန်တယ်။
တစ်ချက်ခုတ်နဲ့ချက်ပြတ်ပေါ့ကွာအောင်တန်းကြော်လဲကွဲဆန်လားပေါ့လဲဒုက္ခရောက်ကောင်းလေမင်းအောင်တန်းကြော်ကိုရိုက်ကွာအဲ့ဆိုရင်မင်းငါ့ကိုရိုက်ခပေးရငါ့ဘာစမ်းရှိဦးနောက်မှယူဟာဟေးနောက်မှယူလို့မရဘူးလေကွာအဲ့ဆိုလဲငါလည်းနောက်မှရိုက်မယ်ကွာဟေးမင်းကတသက်လုံးကျွေးမွေးထားရလေမင်းဒီလူလေးတယောက်ရိုက်ခိုင်းတော့ဘာကြီးပတ်စံလာတောင်းနေရလဲဟမ်ဟာဟေးငါအချုပ်နဲ့ရင်းပြီးရိုက်ပေးရမှာလေတန်တန်ချင်းမရတော့ငါလည်းမရိုက်ပေးနိုင်ဘူးကွာအဲ့တော့မင်းမပတ်စံမရှိဘူးဆိုရင်မင်းရဲ့လက်စွပ်ငါ့ကိုပြလိုက်ကျုပ်သဘောပေါက်ပြီဟုတ်တယ်လေအောင်တန်းကျော်ကိုရိုက်ပြီးဆန်လာဘော်ကိုတည့်ခံပြင်အောင်လှုပ်လိုက်ကြတာအဲ့ဒါအကွက်ဆန်လိုက်တာပေါ့ဆန်လာဘော်ရဲ့နာယူကိုခိုးပြီးတော့အောင်တန်းကျော်ရဲ့ဘေးမှာချတာငါအိုးကကျွေးမွေးထားတဲ့လူကမှတ်ကြီးဆိုတော့မကြီးရလဲငါအောင်ပြောတဲ့အတိုင်းကိုရိုက်ရတာပေါ့ရိုက်ခါအပြင်ငါအောင်ရဲ့လက်စွပ်ကိုမှတ်ကြည့်ရပါဘူးအဲ့ဒီလက်စွပ်ကိုငါအောင်အမေကမေးတော့မှတန်ဖိုးကြီးမှငါအောင်ကတိပြီးမှတ်ကြည့်ရှာပြန်တောင်းတယ်မှတ်ကြည့်ရလဲကျက်ပွဲမှာအပေါင်ထားခဲ့တာဆိုတော့ပြန်မပေးနိုင်အဲ့ဒီမှာလည်းငါအောင်ကမှတ်ကြည့်ကိုလက်စွပ်ခုံးမှုနဲ့ရဲတိုင်မဲလို့ချင်းချောက်တယ်မှတ်ကြည့်ကသူ့တခိုးပြောရင်တော့မကြိုက်တဲ့ကောင်အဲ့ဒီမှာလည်းဓာတ်နဲ့တစ်ချက်တည်းထိုးလိုက်တာပွဲချင်းပြီးပါတော့ကောင်ကူမှာပဲရှင်းသွားတော့လေဗျာတန်ကိုတန်ပြက်တန်ကြီးတဲ့ဆိုတယ်သူမွေးရတဲ့လူမိုက်ကသူ့ကိုပြန်တတ်တာခံလိုက်ရတာဗောကူဘောဖြတ်ချင်ဖြတ်ချင်你你找我哪来的呢你就是他离开呗那他给别别哪里哪里你找我们哪有路吧天哪哪天你都应该没过来来也吧哈你这看来没得啊你阿姨呗为啥你要你娘没来我不怕的那这个ဘာလို့လာကြတော့ရလဲ။ကိုဘောကကတော့ကြည့်လို့။ဟာ။ဆရာတော်ပြောပဲကတော့လေမြတ်ကြီး။ဘာလို့ငါ့ကိုကတော့မှာလဲ။ကတော့ဆရာလိုပါဘူးဟာ။ကတော့ကမှာပေါ့။ဟိုမြတ်ကြီးတော်ကကပိယသူတော်ကောင်းကြီးပြင်မထားမိတာလေ။အဲ့လိုဥချပြီးကတော့လိုက်ရမှာ။အဖြစ်ကြည့်မှာ။ငါကြည့်ပြီးသားပါဟာ။လိုပါပဲ။ငါတို့စင်ရသားလူတန်းစားတွေကဘောကသူများအခြေခံရတာနဲ့ကြည်ရတာ။ကိုဘရလည်းအဲ့လိုရမပြောပါနဲ့ညချစ်ရင်နဲ့မကောင်းလို့ပါဟုတ်ပါဘူးညချစ်ရယ်နင်နဲ့မဆိုင်ပါဘူးငါအနေကိုပြောတာမဟုတ်ပါဘူးဟာငါတို့လိုလူမျိုးတွေကိုနင်နားလေသွားအောင်လို့ငါရှင်းပြတာနင်ကိုပြောတာမဟုတ်ပါဘူးခေခေခေသာသွားအော်သူ့ဝေးလိုက်အောင်လေအတမဖျာကဲငါနမအခုလိုမျိုးကတော့ရသောအကျိုးအားကြောင့်အပေလေးပါကတ်သုံးပါရက်ပြစ်၈ပါရန်သူမျိုး၅ပါဝိပတိတရား၄ပါကသနာတရား၅ပါတို့မှာအခါခါသင်ကိလွတ်ရင်းသည်ဖြစ်၍မတရားဖို့တရားနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရရပါလို့ဤဒီကနေဘာလို့ထွက်သွားရလဲပြီးတော့ဘယ်မှာသွားနေနေရလဲငါငငယ်တော့ကနေခဲ့တဲ့ရွာလေဟာရွှေလင်းမှာသွားနေနေတာအဲ့မှာနေတော့ဘာလို့စားတော့မြတ်ချစ်ကလည်းဟာငါ့ကိုလာနောက်နေပြန်ပြီဘာလို့စားမှလဲကက်ပီယာကက်ပီယာပဲလုပ်တာပေါ့တခြားလည်းဘာမှမလုပ်တတ်တဲ့ဟာကြီးကိုကောင်းပါရဲ့ကုသိုလ်လေရဝမ်းလဲဝပေါ့ဘောကြီးညချစ်ကိုစိတ်မဆိုးတော့ပါဘူးเนาะဟာတကယ်ကိုစိတ်မဆိုးပါဘူးညချစ်ဟာဘယ်တော့မှလည်းစိတ်မဆိုးဘူးနင်းနေပတ်သက်လာလို့ရှိရင်တော့ဘလို့ကိစ္စမျိုးပဲဖြစ်ဖြစ်ဟာဘတော့မှစိတ်မဆိုးဘူးအာဟိုဘာဖြစ်လို့လဲဆိုတော့ငါနင်းကိုThank you.
哈，那去，不会不会不会，不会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 。姐，你能去玩没？娘姐啊，你能去玩没？不都那两娘姐，弟兄阿伯了。我昂难叫你吧，没啊，没个来说，全没来啊我。哦，娘姐不过来呀，娘嘞。不到要留意那对马苏来手臂，后后半边的呀，橄榄兰的，来看来的。哦。干嘛嘞，伢姐？干嘛嘞？伢姐，多少没呢？爹，伢这都几年啊？大爷，伢这个啊，屁股大比较可热啦，大爷。屁股可热呀？啊，屁股嘛，啊，天热个没得了，可热比较难受嘛，大爷。大爷，屁股不啊？มาต้อมแม่เห็นเลยจีนได้ยังไม่พอพาเลยว่ะถ้าเห็นแม่เลยอะคู่ดวงเวลาพี่ว่าต้อมแม่แค่ไหนสูพี่รู้คุ้มยันหนักพี่ว่าดิถ้าเห็นมามาเจ็บกันอะพี่หูพี่ไปไหนพี่รู้ก็รอดตัวละตายพี่ไปเลย哎呀，妈妈在这个，你能不落吗？阿爸阿爸，你来着，我爸有个债呢，哪呢？要么不拿，我昨天老爸话的，因为我生几年了。你跑大爷，阿爸不阿妈哩？这样我们心要无所谓了，俺哪里信？他别再说些诺亚了，别把爸爸弄崩他。不都那对劲了嘞？哦，小罗平那对劲了，小罗平是的。小罗平叫我妈洗吧嘞。妈姨啊，提出俺们好不那对嘞，把给啥洗了嘞？这我告诉俺没着，告诉我爹那块了，这我告诉哦，这我告诉哦。告诉俺洗吧嘞，咱们告诉俺爹靠啥路撇吧们啦？告诉俺都不会那么带无数。哦，没事了，不，叫我家包铁路收米，哦，原来没有的格里鸟的见个路多，叫嘛阿哥想起了，叫到变拉好啦。看别下那边啊，
อากูเสียไม่ใช่หรอมาเปียตาตะมี่โอตรีย่าล่ะปะทุยอ่ะนี่เสร็จนี่รอเนาะขะญาทีไดมาถ่านจี้นี่แกน่ะมะล่ะก้าวซอดอเปียขอมาบ่เนี่ยเปียก้าวซอดีมาเปี่ยวนี่บีเปียอะเม่ท่าตาตาเฮาไม่ละขอหาตาเยโหตาปะทุยได้ไม่ใช่หรออะเม่เนี่ยยัวเอาเปียนแล้วแกเนาะตาเนาะไม่ใช่มาอูเจ้าว่าดีจ้องมาเว้ยนี่มาตา อเมย์มาตะนาวล่ะตาเอ๋อเมียตาโหลวนโหลตาเอ๋อโหโหยัวมาเลยงวนน่ะมีเจ๊โหลได้ชื่อเลยตาเอ๋ออ่ะปะทุยเนี่ยยะกะเลยเด้เจ้าไม่เชื่อกูตาอเมย์โหจีบอ๋องตาเอ๋อเมย์เนี่ยไม่กล้ามูตาเอ๋อตาโหอเมียอ้ากูหามาโหพี่รอโหยัวมาพ้องจี้จ้องชื่อเลยตาเอ๋อโหตาเปาะตะรออเมียตะงานซี้ไปมานะเจ้ากูอ๋องไม่เชื่อกูตะเปียไปลงมาเปาะอภิเนี่ยแหละไม่ค้านน่ะอู ตัวมาเปียรเน่เผียมาเลยงากะเลยเนี่ยอัตตะเนี่ยยังมีโมท่าได้อเมเฮ้ไม่เปียวเลยเว้ยนั่งเล่นน่ะกูเลยเปียวเลยหุเตยอ่ะจ้องตาก็จ้องเปียไม่แท้ไหนกูเปียมาบ่ก้าวซั่วมาบ่ก็เมอภิอิงบ่ฮู้เลยหุบ่ล่ะ ไปอ่ะเดี๋ยวไปอ่ะเมย์เนี่ยล่ะโบจิเตยอ่ะทีนี้มันเปล่าหรอมิเกนสุดาล็อกกะมาอนัยแม่เจซุရှင်กว่าอลาลีจีตะดีตีเด้ก็โอลาลวยเซละพ่อฮักเกนเด้ก็มึงโนบ่มามิตรอะเป็ดเนี่ยสอดชอกแค่แม่เกนแม่ไอ้มิเกนโหโมเจซุนี่ใส่เอาเหม ก็บอกสุยไม่รู้อันนั้นป่ะไม่ชื่อเลยด้วยไม่รู้เจซุสักชิ้นสักคนไม่อยากเชื่อเนาะมาบอกมาตามมาเนี่ยรู้กว่าเรามาอีกคลิปขอตัวคลิปมาเปลี่ยนเนาะเจ้ากูเปลี่ยนบุบไปหุล่ะเต็มมาพี่อ่ะเรื่องอะไรจะกันอะไรเราได้เลยก็ไม่รู้ ตมุติยาสุดาตมันตะปูลงมาได้กวยตันเตยมาแล้วตมุติยาจอกทุกข์ซินเยติยกขะยาบีลูกบัวสุดาปูลงได้กวยแม้ตังกาสีบ่หลุดดอกสุดา ကျွန်ုပ်သည်ဘေးရန်ကင်းကွာချမ်းသာရပါလို့၏စိတ်ဆင်းရဲခြင်းကင်းရပါလို့၏ကိုဆင်းရဲခြင်းကင်းရပါလို့၏သူခီအတ္တနဲ့ကိုဝန်ကိုတာကိုခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို့၏ ကျွန်ုပ်၏မိဘနှစ်ပါးဆရာသမားအားလုံးညာတကာမိတ်ဆွေအားလုံးဘေးရန်ကင်းကွာချမ်းသာကြပါစေ
ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေ။